Yani Tadanada on the Tonga Yali said Naku Goja Dagari to Town Domia Chowse Vinia Udu Watana Mula Yadi Dodinilla Tanguya Taninga Nini Ya Donja Yashila Kuja Shiku Nimia Mingala Karo Night Dago Miao Bai Didi Mingala Mahasi Tadana Yita Dondi Barana Sin in a gane, Tangaro mia, Yogi mia, Tadana Buya, Tama Bimano mia, and Wemwe. Gualondu, Dundi, Sin in a Kai, Nanda Jesus, and Camido, Yuzan Yong, or Yuzu, Kamiadu, Laya, Sia, Sia, Boana, Chana, Duka, Yashi, and say, Hita Mido, Nanda Jesus, and Mero, Yito, La, say, and Mutai. Nanganyo, Marginal, let Tamakatika, Dundi, a Sin in a Ga. Tama Buddha, Chang with the Bounding, then Andrew Jones, she did Chow Yad, the Chow Bina, they are Ludani Kudu Mengala. A Bamba, Lucian, Noi Kudu Mengala, where Hoja Ali, Dodana Bidaga, Diga Nige, Mahawaga, Balido, Tagaravian Bawa, and the Mahabari Nepana, Dodan, Mahabari Nepana, Dodana, Shinari Pogara, Dodana, Matidana. When you do the Ahoreka, Yamamu, a ya, Madalu, that way off. Nauta, when you do Sima, Twitch, Junga, Betty Ali, Yam Hobby, Valu, Adilu, Yogi to Roger the Mart, but they got to Roger Nook, Madalu, way off. Name Bia, my swing, no. A major Zumachi, Namati, Boo, Triati, the Nare. A major Zumachi, Namati, Boo, Triati, the Nare. ပါတရားလားမေကျေစုမကြီးငါမသေးဘူးတရားတည်တနာပါတရားလားမေကျေစုမကြီးငါမသေးဘူးတရားတည်တနာဘာတရားလားမေကျေစုမကြီးငါမသေးဘူးတရားတည်တနာဒီလနာဟောကြားမိပြီပဲဓမ္မပလင်ဖွင့်တဲ့အခါမှာတရားအာတိတပဌနာနဲ့ဖွင့်ပါမယ်အာတိတပဌနာဆိုတာကမိမိလိုအပ်တဲ့ရှင်မြတ်မင်္ဂလာတောင်းပြီးတော့ဖွင့်မောနနာပနာမဆိုတာကတော့ဘုရားတရားသံဃာယန္တနာသုံးပါးဆရာသမားတို့ဘုံကိုကြီးညိုဖွင့်မြော်ဖွင့်ဆိုပြီးတော့ဖွင့်အဲ့တော့
ဝါဘတော်ကကြီးနဲ့နလူဖြစ်အောင်တွေ့မွေးလာကြရလို့ဤရှင်နှစ်နှစ်သားအရွယ်ကဘဝတဘာပြောင်းသွားအွယ်လွန်သည့်အနန္တကျေးဇူးရှင်မြတ်မိခင်တော်တော်မေတာထွေးတုံးနဲ့တုံးတပါဘာဝရှင်မြတ်ဟောတဲ့ငါနဲ့ရှင်ဟံပြုနေရရလို့တွန်တေရှင်ကရိတ်တာဓမ္မတပင်သူတော်ခြင်းတို့ဖူးမျောခွင့်ရသလို အာယဝံပြောဖူးမျောခွင့်ရတော်မမူရှာသည့်မိခင်ကြီး၂၅နှစ်ကျော်ကာလပရိယတိဓမ္မတွေရဲ့ဆောင်လို့၂၉နှစ်တာကာလပတိပတိချင်းစကားလို့ပြန်ရှံကချင်းကရင်ကရမွေရခိုင်မြာမမကြံဤတော်ဇဝတယင်းမတွေကိုမာတတိပရတရားပြန်ဟောကြပေးလူနေရရဲ့လို့တွန်တေရှိန်းနကရိတ်သာရမတွင်သူတော်ခြင်းတို့ဂုံယူခွင့်ရသလို့ အာယဝံပြောဂုံယူခွင့်ရတော်မမူရှာသည့်မိခင်ကြီးဘာတွေ့သုံးငါသုံးတပါဟောကြညွန်ပြသည့်မာတိပဌာန်တရားဓမ္မဟူသည်ကိုတွန်တေရှိန်းနကရိတ်သာရမတွင်သူတော်ခြင်းတို့၌ယူမသာအာထုတ်ခွင့်ရသလိုစက္ကမိုင်မိနစ်ပိုင်း၌ရိပိုင်းမြတ်ဇာနာအာထုတ်ရှိမှခွင့်ရတော်မမူရှာသည့်မိခင်ကြီး သက်တော်50ရှင်းနဲ့သိက္ခာတော်33ရှင်းဝါအတွင်သာပင်ဒီနဝဟိသာသနာတွင်အနှင့်လူတန်းငယ်သည်53တသိန်းရောကုသိုလ်မင်္ဂလာတော်တို့ကိုတွန်တေအရှင်နဲ့ကရိတ်သာရမတွင်သူတော်ခြင်းတို့သာဓုခေါ်ခွင့်ရသလိုအာယဝံမျောသာဓုခေါ်ခွင့်ရတော်မမူရှာသည့်မိခင်ကြီး သောမိခင်ကြီးပြည့်စစ်သည်မှာဘာဝရှင်မြောင်းသင်္ကန်းနဲ့ရှင်ဟံပြုတော်မူလို့သက်တော်80ဝါတော်30အရာ
ဘဝနာထံစံလုံးလည်းပြီးဖာခင်ကြီးဥဒ္ဓမိကဒုမိဘနှဖြာနှင့်မဟာကြီးနှင့်လက်သမဂတိကနိုင်ငံရောတွန်တဲအရှိန်နဂါ၏ခမည်းတော်ဥတောင်းညွန့်နှင့်တရားနာသူများပေါ်လို့တို့ဤဘဝတော်ပြောင်းသွားကြတဲ့မိခင်ဖခင်ရွှေရှင်မျိုးဆက်တို့ကိုပလင်းပွေကနဲ့ဥကယေရှုကစိတ်မြော်၍တရားနာဖိတ်ခေါ်မိမာတာမိတရောဗုဒ္ဓသာဒေတိတံဓမ္မဒေသနာသာဒဌာနာအကံတဝါနာသူနန္ဒူဣဒ္ဓမန္တပါမာတာမိတရောမိဘကျေစုမြေမဥကိုယေစုကမျောလွတ်သိပ်ပေါ်၍အိတ်တော်လက်တနိုတိုင်းသာလည်းယနေညာမမေဘဝင်ခွေလေနေရွေမယာမရဏသေမင်မမြင်အနာခောတိတာကြောင့်လူရွာပြေထားလိုက်ပါသွားတဲ့သာလမြေပြောခမည်းတော်မေတော်များနှင့်မဟာကြီးနဲ့လက်သမဂတိကအကျော်မဟာကြီးကျက်တဝင်းခွန်ရသည့်တွင်တည်းအရှင်အိနကဤအနန္တကျေစုခြင်းခမည်းတော်ဥတောင်းညွန့်နှင့်တရားနာသူများပေါ်လူတို့ဤမိခင်ဖခင်ဆွေရှင်မျိုးဆက်အပေါင်းတို့သည်ဤရမဏတပေါင်းတမရှိကြီးရိုက်တော်ဒီဘောဖာနီပြုပြင်တတရှင်သည်ပလင်ပွေနိုင်ရန်ကုန်တိုင်းတကုံမျိုးဒီရိမင်္ဂလာမဟာစီသာသနာရိတ်တာဓမ္မယုတ်ဓမ္မခမ်းမကြောင့်အတွင်ရှိတော်သာတာတာနာကမ္မတကဓမ္မတာကြောင့်ရှိလျာယသန္တာဘဝဘုံဌာနာရှိကအာကန္တဝနာသမုံတဝါရှိရဏထား၍ရွှင်အားဝမြောဖိတ်ခေါ်လီသာနာယံကြာယခဏတော်နှင့်ဆောလင်မကြလာရောက်ပါ၍ဘုဒ္ဓသာဘာဝရှင်များဝတ်သင်္ကန်းဖြင့်တင်ရန်ချေယုံပလင်ဘုံဝဲညာဟုံကွန်မြူတတုရှင်လန်သာယဟံဤဒေတိတံရှင်မင်းကိုသာသဘောထား၍ဟောကြားတော်မူအမှားပေသောဓမ္မဒေသနာသုတ်တနာပိတကဒီကနိကေမဟာဝဂပါဠိအတ္တကရာတွင်လာရှိသည့်မဟာပရိနိဗ္ဗာန်သုတ္တနောအဖွင့်ရှင်သာရိပုတ္တရာကိုရောမြာကြီးအကြောင်းအရာမေကျေတုမကြီးငါမသိဘူးဆိုတဲ့တရားဒေသနာတော်ကိုသူနာတုကြည်သာရှင်ပြအယဝံပြောသာတော်ထာမောက်ပေါင်းညိုရောက်အောင်ဝမ်းမြောက်ဝမ်းနာအပြေကလေးလာရောက်ခါနာကြနိုင်ညာပါစေကုန်တည်းဒီသာမိနှဖြာဖိတ်ခေါ်တန်ကြားရတဲ့ဓမ္မပဋိက္ခာကတရားနာသူတော်ချင်းတို့သည်မိမိတို့လည်းပဲမိဘနှစ်ဖြာမှရှင်သမွေးဖွာလာတတ်သူတွေကြီးဖြစ်တော်ကြ။ဩတို့အမေတို့အဖေတို့ဟာလည်းပဲတို့ပေါ်မှာကျေးဇူးမေတ္တာကြီးကြမှာပဲလို့တရှိခြင်းရှာမိဘနှစ်ပါးကိုစာကျင်နာကြွေးလိုချင်တာပေး၍အရေးတရဖြင့်ကျေးဇူးတော်ဆန့်နိုင်ကြပါစေ။အခါရွေးဘဝဓမ္မပြောင်းသွားွယ်လွန်ကြမယ်ဆိုရင်ယခုလိုဓမ္မသဘင်နဲ့သောတော်ဤအလေးလေးသောကုသိုလ်လုပ်ငန်းတွေပြုလုပ်ပြီးတော့အမြာတံပေးဝေခြင်းဖြင့်တရားနဲ့ကျေးဇူးဆန္ဒညပါစေ။မှန်ရလားဘိက္ခာ။ဘာကြောင့်လဲလို့တွင်မြင့်မိဘကျေးဇူးမြင့်မို့ဘူးလို့အမြာသိကြ။ဘ
Padawi walukam pantam di nero unawa mika Sakawala dusi karan tamudho badikan yathare Buddha wintirana mabaya hoge Adhaipa ngara bhunyiro kutine jara mabadawi mejiha Yudana paung natin li taung atu shipadade Tayudana ma pali tisinari niya salimai unche ဣန္ဒြေနာရီနိကရှိမဝဉ္ဇမြရှိပါれအဲဒီတော့ယုဒနာပေါင်းနဲ့သိလေတောင်းကျဝန်းနဲ့မြေကြီးပြီတို့အမေတို့အဖေတို့ရဲ့ကျေကျွတ်မေတ္တာနိုင်သမီးဆိုပါကမရှင်ဝန်းသဖြင့်ဝါရွက်ကလေးပမာဏအရှုံးပေးရပါတတ်ယုဒနာပေါင်းရှင်းတောင်းလေးတောင်းနှစ်ပြန်ဆောင်သည့်မြေမို့တာဘယ်လိုပင်မြတ်မောက်ပေမဲ့လို့ โธอเมโธอภิโธยะเจจุเมตตานัยตามิสุภากะอะริยุทนาปองชิตองเลตองนับยันซองแห่เตมิหมุตองยีหายะนิเมมาปอกสาตองโพกะลีปะมานะธัมมะมงยะละนวายะกองหะปอกสาอุจุกะลีปะมานะอะชุ่งเปยะมาตะเดอนันตะสัจจาวะระเตมะยิมะตั่วนั่นออมยาปะเด ဘလောက်တောင်များပြားတယ်လဲဆိုရင်အလရရအနန်းနဲ့အဆောက်ရှင်မိုင်းဝကျင်ရှိတဲ့တန်ကန်ကြီးတခုဖန်နိဒါအဲဒီမှာအသေးဆုံးဖြစ်တဲ့မျိုးချက်မုံကြီးစေတဲ့အပြစ်အသိထက်ပါဒုသံဃာကြီးဖန်နိဒီဆောက်ထားတဲ့စัจတဝလာရဲ့အရှိစူးစူးအရာကိုသွားဟေရှင်ကျော်နောက်ကျော်မြောက်ကျွန်းတောင်ကျွန်းလေကျွန်းတမင်းမို့ အဲ့ဒါစัจจဝလာတခုဆိုရမှာငါရောက်ခဲ့ပြီလားလို့မုံကြီးစေကလေးတစ်စိတ်ချမှတ်သားခဲ့ထို့အတူအရှိကိုသွားစัจจဝလာတခုတွေ့ရမှာအဲ့ဒီလိုမုံကြီးစေကလေးတခုချမှတ်သားခဲ့ဒီလိုဒီလိုနဲ့အရှိစွတ်တို့ရကိုသွားလို့စัจจဝလာတွေ့တိုင်းတွေ့တိုင်းမုံကြီးစေကလေးတွေချလိုက်မယ်ဆိုရင်အလျာအနာအဆောက် ရှင်းမိုင်းလောက်ရှိတဲ့တန်ကန်ကြီးတဲ့ကမုံကြီးစေကုံတော်ကုံရာကြီးအရှင်လောကတ္တစัจ java လာမကုံနိုင်ရဟုတ်ပါလားတို့အတူတောင်းလောကတ္တနောက်လောကတ္တမြောက်လောကတ္တစัจ java လာမကုံနိုင်ရအဲ့ဒါကိုလည်းပဲယနေ့သိပ္ပံလောကကထွန်းကကြတဲ့အမေရိကရာရှလွတ်တင်ခဲ့တဲ့ဂျိုရူးတွေထဲမှာဗကမြားပြန်နေဆိုပြီးတော့ဝင်များလဲဆိုပြီးတော့ အချမ်းသောဂျိုသားတွေရှိတဲ့အကြောင်းသိက္ခာပညာကထောက်ခံနေပါလေ။ဒါကြောင့်အဲ့ဒီတော့များပြတဲ့သက်တာဝလာသည်တို့အမေတို့အဖေတွေရဲ့ကျေကျွတ်မေတ္တာနိုင်သမီးဆိုပါကအနဖာပေါကလေးပမာဏအရှုံးပေးရပါတဲ့။ဘုန်းကြီးတို့ရဲ့ပါဠိစာဆိုကရှင်းသမုဒ္ဒရာနောက်သမုဒ္ဒရာတောင်းသမုဒ္ဒရာမြောက်သမုဒ္ဒရာဓာတုပိဒ။ သိမ့်မှန်လောကကြတော့ကအာတိနမုဒ္ဒရာအာတိနမုဒ္ဒရာအတ္တလနေနမုဒ္ဒရာမရှိဖဲ့သမုဒ္ဒရာအိန္ဒရိယသမုဒ္ဒရာအဲဒီသမုဒ္ဒရာ၄၅၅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 ၅
ထောအဖေတို့ရဲ့ခြေကမေတ္တာနဲ့သာမင်းဆိုပါကတသက်တပေါင်းချမ်းရောက်နေတဲ့နှင်းပေါင်းမိုးပေါက်ကလေးပမာဏသမုဒ္ဒရာပင်လယ်အနဝါရေတွေကအရှုံးလေးရပါတဲ့ဟုတ်ပလားပြိတ္တာရေချစ်မတင်မီမတင်သည်လွယ်အကားသာဟိုအစတာကောင်းခင်ဝကြီးဟာမိဘမတော်မမကြုံနိုင်အောင်ကြံပြောလာတဲ့ဒါပေမဲ့လို့တို့အမေတို့အဖေတို့ရဲ့တိမတ္တာနိုင်သမီးဆိုပါကအဲ့ဒီမိုးကောင်းငင်သည်ကြီးရွက်ကလေးပမာဏရှုံးပေးရပါတဲ့လောကမှာအကြီးဆုံးဖြစ်ခဲ့တဲ့မြေကြီးရဲ့မြင်းမတော်ရဲ့စัจจဝလာရဲ့ပင်လယ်သမုဒ္ဒရာအနဝါရဲ့ကောင်းငင်ရဲ့ပါနဲ့ပဲနိုင်နိုင်ဘုန်းကြီးတို့တရားဓမ္မတို့ရဲ့အမေအဖေတို့ရဲ့ကျေးဇူးကပါလွန်ပါတဲ့ဧပြောမှဆိုရင်မြမပေါင်းဂတိကရာပေါ့မြမတကူရမဟုတ်ဘူးဟောဘုန်းကြီးတို့
အမြင့်ဆုံးလေဝတိညာနာတိညာလည်းနဗျာမဆိုရင်ကဘာပေါင်း7000အထိအသက်ရှိတာပဲအဲ့ဒီအသက်အတွင်မှာဗျမတယောက်ပဲမဟုတ်ဘူးဗျမဂရိကရာရှားကလည်းပဲဗျမတဟုတဟုဆိုရင်ဂရိကရာဖန်နေပြီတော့မှာအမေ့ကျေကျူတယ်အဖေ့ကျေကျူတယ်ပဲရွေးပဲများရှိတယ်လို့ပြောပေးမယ်ဗျမသက်တန်းကုန်သောကုန်မကြီးအမေ့ကျေကျူအဖေ့ကျေကျူမကုန်နိုင်ရဟုတ်ပါလားဗျာတို့အတူမတမရှာတွေ့ရှာပါတို့ရဲ့များစွာဗျာကိုရောမြတ်ကြီးတွင်ထောင်းတော်မူလာပြီတခြားတရားမဟုတ်နဲ့ဟောအမေအဖေအကျေစုတွေကိုဟောမတွေ့ရင်ဘုရားရဲ့တက်တန်းလာကုန်တော့ကုန်ရည်အမေကျေစုအဖေကျေစုမကုန်နိုင်ဘူးတဲ့ကုန်နိုင်မှာဟေးဘုန်းကြီးတော့အတလုံးဆိုရင်ရှင်အနန္နာကရှစ်လုံးဆုံးနိုင်တယ်ရှင်အနန္နာအတလုံးတွင်ဘုရားက32လုံးဆုံးနိုင်တယ်။ရှင်အနန္နာဖဲထားလိုက်။ဘုန်းကြီးတို့လည်းဘုရားနိုင်သားလိုက်ပြီဆိုရင်ဘုန်းကြီးတို့အတလုံးဆိုရင်ဘုရားက128လုံးပြီးအောင်ဆုံးနိုင်တယ်။အဲ့ဒါနောက်သက္ကသရှာသွတ်တော်မူလာတဲ့ဘုရားအမေအဖေမိဘနှစ်ပါးရဲ့ကျေးဇူးကိုဟောမယ်ဆိုရင်နဲ့သူတက်တန်းနာကုံရဤအမေကျေစုအဖေကျေစုမကုံနိုင်ဘူးတဲ့မှန်ရလားဗျဒါကြောင့်ကျေစုအောင်ကြည်မြဲလာမိနေဖမြေမတီလင်ပမမကွာပြန်ငါသာခြာရေနန္ဒပါထပခုံးတင်ငါသက်ဆုံးမင်ယူရလောက်ကျွေးလေးကျွန်းစုံမင်းအရာကိုနေမကြမြောက်သေးရင်ပမာရောက်ပြီတော့မလောက်ဝေးများတယ်ကြည်နိုင်မုံဗုဒ္ဓနိဂိုလာထုတ်ပြပြီးဟောလိုက်တော့မယ်တတ္တနဲ့သီလဆွဲကြည်မြဘွယ်ဒါနမြရဲ့နဲ့ရှားကြမှပညာမှရစေဖို့ဖန်မိဘမြတ်ရွှေနမုံကိုကြည်ပြွန်အောင်ပြုတော့ရင်လွေမိဘနာရွှေနမုံကိုသေးလွန်သောလူများဝေပဲလို့အင်္ဂုတ္တရနိကဒုက္ကနိပသမစိတ်တဝတ်မှာမြတ်စွာဘုရားကမိပကျေးဇူးဆက်နီးဟောခဲ့ပါတယ်။ပါကျေးဇူးဆက်နီးအေးခနေ့နိုင်ငံညမအစီကျဲဝင်းဖြစ်တဲ့တွန်းနေရှိန်နကရဲ့ခမဲတော်ဥတောင်းညဝဲလွန်နာကိုအကြောင်းပြုပြီးတော့သူခမဲတော်သာဝနာပြာချသွားတဲ့အခါမှာဘုန်းကြီးတို့ကျူးကိုဝင်ပြီးတော့တရားပွဲတောင်းပါတယ်။ဘုန်းကြီးအားလည်းပဲဖြာပေါင်းကအပြန်အဲ့ဒါတညတာဟောပေးမယ်ဆိုပြီးတော့ဝန်ခံရက်နဲ့ဒီတရားပွဲဖြစ်ပေါ်လာ။ဒီနေ့မှပဲဘုန်းကြီးတို့ဒီတကုံမြောက်ပိုင်းတက္ကသိုလ်နာကဘီအေရှင်သီရိဓမ္မရဲ့ရိတ်တာကလည်းပဲတနေ့ငွေညမှုတရားပွဲပြစ်မှာ။ဒါပေမဲ့လို့ကတွန်တိအရှင်နဲ့ကားကရင်ပစ်တာတယ်ဆိုပြီးတော့ဘုန်းကြီးတို့ဒီမှလာရောက်ချင်းမြောက်ရတယ်။ခိုင်းတာအဲဒါတော့ပြီးတော့တကယ်ယူပေါင်းရွံ့မောအကြောင်းပြုပြီးတော့ကနေ့ပြုတ်လောက်တဲ့တရားပွဲဓမ္မပူဇာပွဲတရားအလူတော်ပွဲမှန်ရတယ်။အဲဒီတော့ယခုနဲ့ငါရွတ်လိုက်တဲ့ဒေတာကယေရှုဟုံးကြီးမြတ်လာမိနေဖမြမလူရှင်စစ်ကဗျမအခေါ်ခံနိုင်တာဟာအမိနဲ့အဖေပဲအဲ့ဒီအကြောင်းနေဝကျတဝင်းရှင်းပြမယ်ဆိုရင်မိုးတောင်လင်းသွားလို့မဆုံးနိုင်ပါဗျာမတိမာတာမိတရောတဲ့မာတာမိတရောမိခင်ဖခင်ကျေးဇူးရှင်တို့ကိုယမတိဗျမကြီးတို့ဝိဥ္စရေခေါ်ဆိုအပါကုန်ဤခေါ်ဆိုတိုက်ပါပေကုန်၏ဒီတော့ဗျမများဟာဗျမစုတရား၄ပါးရှိကြပါတရားလေးပါမေတ္တာရဲ့ကရုဏာရဲ့မုဒိတာရဲ့ဥပေက္ခာရဲ့ပါတယ်ပါလေအဲ့ဒီတရားကိုလုံကြီးမစိုးကဲသာဝရမြဲမြံညလို့မြမာလို့ခေါ်ပါလေထောအတူဒုအမေတို့အဘေတို့ဟာလည်းသာတိုင်းသမီးတိုင်းတို့ရဲ့အပေါ်မှာအမေအဖေသောတာမောဘောကဗြဟ္မာကြီးပမာတန်နေတိကရကမေတ္တာကရုဏာဖွာတော်မူဒိတာခွဲတော်ဥပေက္ခ
अमे अभे सोरा सदा दीलो जमाजी मजावारे ताने ले दे लो पाइना यावे तो ये मिले तो हाथ योजे मोहागल महु डोबे ने ताबो नमी बोमा मिट्टा ने करुना पाने बार ए कुदा कुदमी मम्मी आने ही भी मेलो ताने को बाद में ताने को वाले यारों मेलो ऐ अभी गले उन्नाव से योगा दे तुम्हें तगारे वे योगा ना मिमाना मदिया ले भी मेलो तारों को तमीरों बामा तने अच्छे ने मये मजू ना आ नाताली मजू मगा मबो मबे मसो माबे ने इंगाचे ले भी तो जामु फाबाजी नादमीले नाचले पितों स्वामी पावाजे लो मिटा अचिनी याव देते बाजिनी याव पिरो करुणारे चिनामु योजे मुआ तुम्हारो लुलु लला त्वाचिने लो त्वासा चिनारी सानी चिने लोने तभी मेरो नामा नीलो पाया भी मिले लोग से तभी चुरो द्वाला नी ठहरा बाके अकुलो जाऊने के या दिलो ने दिलो दायंगा ताल मिले निखया जी है अबुलो एलो सायंगा ताल मिले निखया जी है नवजो अहोते का चाबी तो तालु तमीरो छान्यां नाला छान्यां चीजी सीजा बाजीलो हो के प्याने लोगी एनी म्याने ताल मिले रे बोमा करुना चिना तया पुआतो मुझा पारे माया लाभिता ऐ राजा मोलो मैं पेशोधा मोगा जमाजी बमा ताने तीगरे का मिटा करुना रे हो वारो मुड़ीता ऐ ऊँ चोमी दगला ते मैं मुद्दे ताना मुझ पाला दे ताये अदा दमी अदा निचाला याये तकारे मिटे म्यामा मब्योपन नहीं ना अंदो इन आरी जमी रोक्षे बोला दे मैं बामा जा रहा ना ताला तमिला पाली ले जा बा ओ लो ये तो शूटी चाया बारे बड़ी दा माया दा ये अरे ना ये ताले तमिले ले अंदर सिमो ये आके लुजी में साधे तमिल जान ही जान वे ने दुरो मामा दे ले ओ लो ये ताले तमिले ले अंदर सिमो ये आके ये लोग नीचूए टूए पे का चूसें पहले यारे नई अपने ताजी के रहा अमे बाबाले ए मुरी डाले या बुआरा यो यो दूजी रे सारे सारी जमे हैं नहीं यारे जुएलू मैं यारे उन्नु दे रहा हो ताजाऊं दोरो दरियन ना मैं ताकरूं ना चीमा दले अगर ये चंदे दिया ना ये ना सोए ट्वीट पे आऊं लोग की जान पड़े का मनाये ना शिया में अब चेन ले रहे थोड़ा वे अब उन लोगों ना को ना मिचेन ना जी ट्वाबू ये लो अमेरिका तू एक उपाबी रोटा के यारे दूसरों बाप के यारे नो ये हाँ बाबा ले अमेरे रे बिया ऐ रो पुनी तो ना ना मिमिया का ताया जाना तमिया जाना मच्छिया सिवे तायरना तमियरना ये लो ऐ रो हेलो चिपो ले बे मीपा जीजू को लोगी लोगों के रानी नब्जा तो केंची ए आम साया में तू इस उपहार का उम्म अच्छे चाचे ने बामाई तमीजो अच्छे चाचे ने ताले मार तमीले मार चिपो अये जी बादे माया ला हरी दान मीपे माले बे ब्यो ये म्याजी बे का ऐ रोले ताने दिगरे का मिटा करूना फादो मुरीता वामियों लाइका चीनू लाइका आया लाइका चीना लाइका नित्य लाइका तम्यों डको जीने जीवे जा जीरे डले जी डले जी मगावूरे ए अरिया ने भी रो चुहे मुहे नोटे लोलू लाम्यों इन्हों ये नाम्यां चारे अखातू ले ले लोगी दाबे में लो लोगी दाबे पहलो सो भी रो हो इन्हीं अजी गान सी बुआ ये गान सभी लोग मिके म्यां पांगे म्यां कोई भी लोग बिगे जा बादे मबिगे जा था ऐरा उबे का
ဒီတော့ဒုလောကကသင်္သားနေတဲ့လောကီတော်ဥပေက္ခာကဖြစ်ခြင်းနဲ့လို့ဖြစ်ပစ္စလက္ခထားတာကိုဥပေက္ခာလို့ယူဆနေကြမဟုတ်ဘူးဒီနေရာဥပေက္ခာကဥပဧခဏဥပသင့်တဲ့အောင်လျောကအောင်ဧခဏကရှုကြည့်တာငါသားလေးသမီးလေးတို့ဟာအိမ်တန်ဆောင်မိတဲ့ပြောင်ဖြစ်လာပြီဆိုရင်ပဝန်းကျင်အပိုင်းဝန်းဆက်ဆံရေးတွေရှိလာပြီဒါကြောင့်တင်းနောက်တင်းနဲ့ဘဝရာရာလောကဝတ္တရာလောကုတ္တရာဝတ္တရာတွေကြည်အားလို့နေရလာတဲ့သာမိုက်သမီးတို့မျိုးကသာမိဘအိမ်မရောက်ခြင်းရှိမယ်မိဘကတော့နာမကျန်ဖြစ်တာတောင်းမှကိုယ်သားကိုယ်သမီးအိမ်အချိန်ကြီးရောက်ကြပါလေမှန်ရလားစိတ်မချနိုင်တော့ဘူးသူတို့ကသူတို့တည်းသာတို့သမီးတို့သင်နဲ့မြတ်မြတ်လျောကံစွာလောကဓမ္မနဋ္ဌာနနဲ့မြတ်ညီညွတ်ကြပါရဲ့လားလို့လာလာပြီးတော့ကြည့်ကြပါတယ်အဲ့ဒါမိဘမေတ္တာဗာမေတ္တာအေးပြောရင်လည်းပဲခုနကပြောသလိုအများကြီးဗျဒါကအမေရဲ့မေတ္တာတဲ့ဟောအေးအဲ့ဒီပဲရောက်လာတဲ့ဘာလို့သမီးတို့နာခမွင့်ညိတမွင့်ဒီညိတံပြီးဖို့ရဲ့လို့အိမ်တော်ကြီးခြိလန်းကြတဲ့အခါမှာတို့စတိုရီလေးတစ်ပုဒ်ပေါ့အဲ့ဒါပါပြောတော့မျိုးသမီးကအမျိုးသားရဲ့အမေနှလုံးသားရရမှာအသက်နှလုံးကိုရမှာမေတ္တာတုံ့ပြန်နိုင်မယ်လို့ပြောလိုက်အဲ့တော့သာပြေသူကပြေးလွှမ်းတယ်အမေကျုပ်ချင်းတို့ကအမေရဲ့အသက်နှလုံးရမှာပြန်ပြီးတော့မေတ္တာမြှားနိုင်မယ်တဲ့အမေရဲ့ဆိုတော့ဩဒီလိုလားဆိုပြီးတကားတဲ့ဓာတ်နဲ့ရင်ကိုခွဲပြီးတော့ရော့အသေးကိုယူသွားဒီတော့ဒီမှာအမေရင်ခွဲပြီးတော့သိခဲ့တာဗရဏမထာသူချစ်သူပေါ်မှာသာလင်းစိတ်အာရုံရောက်ပြီးတော့အသက်နှလုံးလက်ဝါးလက်ခုပ်ကလေးနဲ့တည်သွားအမေမြတ်နဲ့တွေ့တာကြောင့်လမ်းမှာဖလုတ်တိုင်းလဲတဲ့အခါမှာလက်ထက်ကလွေ့ဆင်းသွားတဲ့အသက်နှလုံးကသာလူလီပဲနာသွားသည်တည်းအဲ့ဒါစကားပြောတော့အေးအမေနှလုံးနဲ့ဒါအမေမေတ္တာပေါ်များဗာမေတ္တာအေးအမေမေတ္တာတဲ့ပြီးတော့အဖေမေတ္တာဆိုတာကတော့ဘုန်းကြီးတို့တရားဓမ္မတို့ရဲ့ဗိမသာရမင်းကြီးကိုကြည်လိုက်သမ်းပါအေးသာလီတန်နေဒီကလေးကဘေးရင်တော့ဘေးရင်တဲ့ဓမိပ္ပပုဂ္ဂိုလ်များကဟောဒီမေးပွားလာမဲ့သာဒီအာဇာဒတတုအဇာတာအမဇာတာမွေးပွားမမွေးမိကတတ်တူဖားရင်ရံသူဖြစ်မဲ့ပုဂ္ဂိုလ်လို့ကြိုတင်နှမိတ်ဖတ်ပြီးတော့ဟောကိထုတ်ကြပါလေအဲ့ဒါကြောင့်မိနေဖြစ်တဲ့ဝိရိဟိကာကဖြူသလားမဲသလားမသိရသေးတဲ့အဲ့ဒီကလေးတေးကြည်ပြည့်စည်ရဥယင်တော်ထဲမှာအကျဉ်းကျဉ်းနဲ့သတ်ဖြတ်ဖို့ကြိုးစားခဲ့ဒီအကြောင်းဖားရင်ဗိမတာရမင်းကြီးပြီတော့ဘယ်ဝိရိဟိကာကိစ္စမရှိဘူးတဲ့ငါသားဝင်ကမြင်လို့တဲ့ကနေ့ကစပြီးတော့ဒီကိုရအန္တရာယ်မရှိသေးရလို့စောင့်ရှောက်ပြီးနဲ့ဆိုပြီးတော့မှထားလို့မွေးဖွားခဲ့ပါလေဗျာအဲလိုမွေးဖွားတဲ့အခါကျတော့နောင်အခါတဲ့ဆရာဒီဝရနဲ့ပေါင်းပြီးတော့နန်းလူပဲနန်းလူချင်းနဲ့ဆိုရင်လည်းဖွားခင်ကအလွယ်တကူလေးပေးပါဒါပေမဲ့မရဘူးအေးရညွှတ်ထားခဲ့တဲ့ဖယားပေါ်ရညွှန်းထားကြတဲ့ဒေဝဒတ်ကဖယားတပင်းဖြစ်တဲ့ပြိမတာရသေအောင်ရဲ့လို့ညလုံးလုံးလုံးနဲ့မရဘူးกว่าလို့ဤမျိုးတုံပေးတဲ့အခါမှာနောက်ဆုံးဘဂင်ကြီးနန်းချမိတ္တရာကထောင်ွင့်အချင်းချပါတယ်အဲ့ဒါလိုချင်းချတဲ့အခါကျတော့မှမိခင်ကြီးဝေရဟိကထောင်ဝင်သာသွားတွေ့စားကြရာတွေ့တဲ့အတွက်ကြောင့်မသိသေးဘူးဆိုတဲ့ဖြင့်မိခင်ကြီးအစာယူမသွားရဆိုတော့ဩကျေးဇူးရှိခင်မောအဲငါအလဲရောက်လာတဲ့အခါပြုတ်ကျမပဲရဲ့လို့သဘင်နဲ့ကိုအုပ်ဖုံးပြီးတဲ့သရုံတုံးဟာပြုတ်ပြီးတော့ရတဲ့များသာသာနဲ့ကြွေမေးပါတယ်ဒေဝတ္တကမင်းပြေသေးဗလားမပြေသေးဘူးတဲ့တခင်အေးဘာပြုတ်လို့လဲဆိုတော့အမေကသဘင်တုံးနဲ့မှသရုံနဲ့မှသာသာရယူပြီးတော့ဖွက်ကြွေတယ်ဆိုလို့အဲ့ဒီတကားကြရတော့ယနေ့ကသမိခင်ကြီးသံမင်းထုံးပြီးတော့ထောင်ဝင်စားမတွေ့ရဥပရိတစ်ချက်ပြညာအဲ့ဒီအခါကျတော့ဝိရဟိကာသက်နှလုံးပြုတ်ပြုတ်ပြုံးများဟောတကားတဲ့တန်တိုင်းနေနဲ့ကာယံထားခဲ့တဲ့ထောင်နာသွားလို့ကျေးဇူးရှင်ကြီးရဲ့ဘယ်နှလုံးရမလဲမမွေးခင်ကမမြင်ရတဲ့သာ
Chao bia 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 ငါပါကလေးရှင်တော်ကြောက်ရှင်ပိုင်ရဖြစ်တဲ့ကျင်းနုနေတဲ့တွင်ငါကျင်းနောက်ပါပြီအဲ့ဒါနဲ့မိခင်ကြီးဝိရဟိကမှာဘာပဲဖြစ်ဖြစ်ကြာရမရဖြစ်နေတော့ဖဏဘုကြီးကြီးလုတ်ပြီးတော့အဲ့ဒီတဲ့ရသမျာအားဖြစ်မဲ့အစာကလေးတွေနဲ့ထောင်းဝင်းသားတွေ့ပြီးတော့ကြွေးပြန်มาတဲ့ဒီရောကမင်းမသေးသေးဘူးဘာကြောင့်လဲဖဏထဲအစာထဲကြီးလို့တဲ့အဲ့ဒီကမှာမမရှိတဲ့သဒ္ဒနာက မိခင်ကြီးထောင်းဝင်းသားတွေ့တဲ့အခါဖဏမရှိရလို့ဥပရိတရစ်ချက်မှလိုက်ပြန်ပြီအဲ့ဒီအခါကျတော့လေအာရုံခွေကြီးပြီးတော့မှတ်တာပြီလို့တာနိုင်ရပြင်မကနေပြီးတော့ဖဏလက်ကျေးဇူးရှင်ကြီးရဲ့မွေးခြင်းအောင်လေအခုတော့ဒီသာကိုယ့်အဖေကိုမသိအောင်မသိအောင်ဆိုပြီးတော့လက်ပြနေနေတာ မြင်ရမြင်ရမရှင်ပြနိုင်မသိရင်ဝလိုက်ခါဖို့ဘုရားကျမဘယ်လိုဖြစ်ရမှာလဲဖရာလို့အဲ့ဒီလိုတော်ပြီးတော့အာရုံခွေကြီးသွားနေပြောတော့တာနိုင်ရင်ကြားရကလက်ကလေးထုံလို့ဝိရိဟိကရဲ့သဘင်ကျော်လင်းများသတ်ပြီးတော့ရှိပါသည်ဝိရိဟိကရဲ့မောင်ဖရာခံစားနိုင်ပါတယ်ဟဲ့ဒါလေးရှင်နှံ့ကြောခြင်းဘယင်ဖြစ်နေတဲ့ရင်ကျေနပ်ပါပြီအဲ့ဒါဖာခင်မေတ္တာပါမေတ္တာ ไอ้ธรรมะเนี่ยไม่ได้เบิกบ้าจองเลยสรุปพระน่ะมาชี้อ่ะย่อขะกะบีชี้อยู่ရှင်นี่ดีโลเนี่ยโทษพี่တော့อแม่ยุ้ยจ้วยย่าတော့มาล่ะลูกจันยามันยะเพ่ตัญญาลงมาไอ้ไหนดูตาเนี่ยไปๆเนี่ยตาโลจ้าเดมาปะญาณนี่เลยวิริหิกาตาเนี่ยนอกสงกาจ้าတော့มาอุบาเป้ဖြစ်ๆ ဆိုပြီးတော့ခန္ဓာကိုယ်ပြောင်းရှင်အောင်ရင်ဖို့သူစစ်ကြောသုတ်တဲ့သတုမလို့ထောပါသေးတော့လို့ခြေသူရှင်ကြီးရဲ့အဲ့ဒါအသက်ရှင်မှုအရေးဆိုပြီးတော့ကျွန်တော်မျိုးမရဲ့ခန္ဓာမှာသုတ်လိမ့်ခဲ့တဲ့ထောပါသတုမလို့နဲ့သာအဲ့ဒါအမွေပြီတော့လို့ဆိုပြီးတော့ကြွေးရှာပြန်ပါတယ်မသေးသေးဘူးလားမေးတော့မသေးသေးဘူးဘာကြောင့်လဲသုံးသားသောမိခင်ကြီးကခန္ဓာကိုယ်ထောပါသတုမလို့သုတ်လိမ့်ပြီးတော့ကြွေး
စပြီးတော့မိခင်ကြီးဗမဲရောထံထောင်းဝင်းသာမတွေ့ရအဲ့ဒီအခါမှလေတကားလေမိခင်ကြီးဝရဟိကသဲရဥရပြုတ်ပြုတ်ပြောမိတကားလားသန်းနေနေနဲ့သားကြမှာပြများခဲ့ရပါလေစိတ်ကြီးတယ်ငိုတွေးပြီးတော့မှဘက်နဲ့လုံးမဲ့လဲကျေကျေရှင်ကြီးရဲ့မွေးခြင်းဦးလေးဒီသားလို့သားမိုက်ပေါ်မှာလည်းပဲခဲမကြီးကျေကျေရှင်ကြီးမှာလည်းပဲအခုထောင်ဝင်စားမတွေ့ရတော့ဘူးဆိုတော့ဒုက္ခပဲလို့အဲ့ဒီလိုကိုကြီးတန်တာပြောပြတော့လဲဝိရိဟိကမောင်ဖေးကခန်းစားနိုင်ပါတယ်ကွသာတော်လေးချမ်းသာပြီးတော့ရှင်ပြနေမောင်ဖေးကျင့်တတ်ပါပြီအဲ့ဒါဖာခင်မေတ္တာဗာမေတ္တာဒါနဲ့နောက်ဆုံးကြတော့အဲ့ဒါမိခင်ကြီးလုံးဝထောင်ဝင်စားမတွေ့ရတော့ဘယ်သူမှလည်းစာရေးစာမပေးတဲ့အခါမှာဖာခင်ကြီးပြိမလာရသည်ဉာဏ်ညာကမ္မထံရှင်းပြပြီးတော့နေပါလေအေးအဲ့လိုနေတော့ခုနှစ်ရက်လောက်ရှိနေဗလားမေးမသေးသေးဘူးဘာကြောင့်လဲဈဉံကမ္မထာရှင်းပြလို့တဲ့ဟောအတုတေယောဂိများဒီနေရာသတိပြုကြဖို့ရှင်မပွားများအာထုတ်ခြင်းတို့တရားအမကအာဖြစ်ပြီးနေတယ်ဘာလုပ်ပြီးနေသလဲအေးအာဖြစ်ပြီးနေတယ်ဗျာကြည့်ဇာယီသာပြတ်ပြီးတော့နေတဲ့ဗိမလာရဟာတဲ့သောတာပန်ဆင့်တယောင်တကောအထုတ်ခဲ့ဘူးလို့အခုရပြီသားတရားပြီသူဒီခုနှစ်ရက်တကလာဈဉ္ညကမ္မတံမြပြီတော့နေတာလာရီကိုလိုတောက်ကြည့်လင်လာတယ်ပေါ်ပါလာတယ်အဲတော့မှဟဲ့သေဗလာလုံးမေတော့မသေးသေးဘူးဘာကြောင့်လဲဆိုတော့ဈဉ္ညကမ္မထံရှိပြလို့တယ်လို့ဆိုတဲ့အခါမှာဂိုင်းအမက်ရွေရွေမယ်ဖာခင်ကြီးအဲ့ဒါဓာတ်ခွဲပြီးတော့ရှာမင်းရဲ့ရဲရဲတည်တယ်လို့အမိတ်မြတ်မှတ်လိုက်
အနာဘဝဲသားတွေကရဲတောက်နေတဲ့မိကြီးကလေးတမ်းများနဲ့တင်းအေးတမ်းညကြီးတွေလွန်ညိုးကြီးတွေဓာကြီးတွေဓာကြီးတွေယူပြီးတော့လာတော့ဒီထောင်ကန်းတက်ကနေပြီးတော့ကမဲတော်ကဩငါသားတော်ကငါရဲ့တန်ရှင်းအတွက်မဟုတ်သိကျေးဇူးကြီးဟိတ်ပဲကိုလွတ်လိုက်ဟန်သူရဲ့လို့ဟောမေတ္တာနဲ့ကြိုးစို့ပါလေဘာနဲ့ကြိုးစို့လဲသားကတော့ဘဝတားဖွဲ့ရှာမီးရဲ့ရဲရဲတည်နေတဲ့ဗျအဲဒီလိုသောမိတ္တကလာတဲ့ထုတ်တဲ့နဲ့အမင်းကိုဖခင်ကြီးကမေတ္တာနဲ့ကြိုးစို့တယ်ဩလာကြလာကြအမောင်တို့သာတော်ကငါရဲ့ခန္ဓာကိုတန်ရှင်းအောင်မဟုတ်သိကျေးဇူးကြီးဟိတ်ပဲရအောင်လွတ်လိုက်ဟန်သူရဲ့ကြားရတဲ့ပုဂ္ဂိုလ်တွေတော့မျက်ရည်လဲပြီးတော့ယဉ်ဆို့လာတယ်ဘုရားဘဝတားဖွဲ့ရှာမီးကရဲရဲတင်ဖို့ဒီကခံယူတဲ့ပုဂ္ဂိုလ်တော့သူ့ရဲ့မဟုတ်သိကျင်းစွဲရိပ်ပဲပန်းရှင်းဖို့ဆိုပြီးတော့ထင်တာအေးအဲ့ဒါရှောက်တင်ရမယ်ထုတ်တင်ရမယ်အမိတ်မတော်မှဘင်ဝမှာဆော်ပြီးတော့အနာဘဝသားတွေခံစားခဲ့ရပါလေအဲ့ဒါဖခင်မေတ္တာဗာမေတ္တာနောက်ဆုံးတော့မတတ်နိုင်တဲ့အတွက်သာရောက်အမိတ်တော်မြတ်ပါတဲ့အမိတ်တော်လာခါဖခင်နေပြစ်တော်ညာလည်းပဲနားကြပါရဲ့ဆိုပြီးတော့အေးအဲ့ဒါထောင်သားဖြစ်နေတဲ့အတွက်သာရောက်ဒုနှစ်ပတ်မြင်မတော့လမ်းနှစ်ပတ်မြောက်ပြီးတော့ဂိုင်းပြန်ညပါတော့အမောင်တို့ဆိုတော့ရွှေရင်းငွေရင်းဘယင်းဒုက္ခရနာကုဏဘသုဖိုင်သတိတောင်းဝါလုံးကာကိုရာဇီယောပြည့်ရှင်းအရင်မင်းသာဒသမိတ်တော်မြတ်မှတ်လိုက်သည်ခမဲတော်တဲ့ဈေးညံသွားပြီးတော့ကမ္မထာတရားပွားနေလို့အသက်ရှင်နေသို့သဖြင့်အဲ့ဒါဈေးညံမောက်သွားနိုင်အောင်ဘဝဓာဖွဲ့ရှာမိရဲ့ရဲ့တည်တယ်ဗျာအမိန်တော်ပြတဲ့လူတွေတောင်ငိုသာမာလာတယ်အေးအဲ့ဒီအခါကျတော့မှဘဂဝန်ကြီးကဩဒီလိုလားဘာပဲဖြစ်ဖြစ်ငါသာအတွက်ပဲကွယ်ကိစ္စမရှိပါဘူးမောင်မင်းတို့ငါပဲလို့မှမတည်မှုအပြစ်မတည်မှုအပြစ်မယူဘူးမင်းတို့ရဲ့မင်းမရဲ့စိတ်ချွေးကြည်အောင်ရလို့ကိုင်းရော့ရော့ရော့ဆောင်ရကြဆောင်ရကြလို့ချီးစင်ပေးတော်မူပါလေအဲ့ဒါဖခင်မေတ္တာပါမေတ္တာဒါနဲ့သမသာရရင်မတော့ရလမ်းမလျှောက်ရဖြင့်ဖခင်ကြီးနိုင်ရသံကံတော်ကုန်သွားအဲ့ဒီချိန်မှာရှင်တော်တွင်မောသို့ပြီးတော့အသွားအဇာတန်အရင်မိဖုရားကလည်းသားလေးမွေတာနဲ့စုံကြည့်တဲ့အခါမင်္ဂလာသတင်းရှိတော့သိမယ်လို့သားလေးမွေပွားတဲ့အကြောင်းပြောတော့မှဟောသူဟာဖခင်စိတ်ဓာတ်ဖခင်မေတ္တာတွေယူစည်းလာတဲ့အဲဒီတော့မှအနိနာရှိတဲ့မေတော်ကြီးဝေတဲ့ဟိကာကိုနှမ်းပြီးတော့မေးလိုက်တယ်မေတော်ကြီးတဲ့ဟောမြည်လေးရပြီသားတော်မှလည်းပဲသားတော်လေးရလာပြီမေတော်ကြီးမှမြည်လေးရလာပြီချင်းလိုက်တာကျင်နာလိုက်တာတရာလိုက်တာများနှုတ်လိုက်တာတားမွေခြင်းကလည်းပဲမဲတော်ခမဲတော်တို့ဒီလိုများခံစားရမှာပဲလို့ကိုကြီးတရားနဲ့ပြောလိုက်တော့ဟာမိခင်ကြီးဝေရေဟိကငိုရပြန်မြတ်ဤထိုင်မြန်ကြရပြန်ပြီမိလေးမွေးတာအထက်ဟောသူခင်မွန်းတယ်ဇာတသားရဲ့အဘိထောင်းတဲ့ခြင်းချမတွေ့ရတာတော်ကြလို့သိသလားရှင်သလားမသိမြတ်ရည်ရယ်ဣဣဣဣပြီးတော့ကြာအဲ့လိုပြီးတဲ့အခါကျတော့မှအဖေကလည်းသားကိုတလို့ချစ်တာပဲလားလို့ဇာတသားကမေးလိုက်တော့လေဆို့နေအကွဲတဲ့လမ်းကြီးပြန်ဟဲမာမာကြီးနင်အခုမှဒီစကားမျိုးမေးရသလားလို့ရင်းတွင်မှပြင်းပြင်းပြုတ်သိပ်ပြီးတော့နေခဲ့တဲ့ဇာတသားရဲ့အဖေဗိမ္မာသာရဲ့ကျေးဇူးကိုပြောပြပါတယ်ပြပြဟာမပြောနဲ့ငါတက်ကူတယ်ပြောနေငယ်ငယ်တုန်းကလက်မှာခုနာပောက်တယ်တွေ့ပြီးတွေ့နဲ့ကြိုက်လို့ဘူလိုက်တာချော့တော့များဘလုံးချော့လို့မှမရဟောလူယုံတရားဖြတ်တဲ့နေရာမှာရှိတဲ့ဖခင်ကြီးပင်လာသလက်ထဲသွားအပခုံးမမေ့တယ်လို့လက်ကလေးကိုနင့်လက်ကလေးကိုပစတ်နဲ့ငုံခဲ့အဲဒီကမှားတဲ့အပူစက်ကြောင့်ဆိုပြီးတော့နင့်အဖေပါဇတ်တဲ့နင့်လက်ကခုနာကပြေးတော့ပြီဘုရားထွက်ကြကုန်လေအဲ့ဒါလေနေအီတည့်ရပြတ်ပါဆိုတဲ့အီတနာပြတ်ပါဆိုတဲ့ဆိုပြီးတော့မယုံမကြနဲ့နင့်လက်ကိုထုတ်ပြီးတော့မထွေးဘူးခုကနဲ့မျိုးချထားတယ်ဟဲ့မမိုင်လို့ဆိုပြီးတော့မိခင်ကြီးပြောချတာလေအဲ့ဒါဖခင်မေတ္တာဗာမေတ္တာဒါကြောင့်ကျေးဇူးဟောင်းကြည်မြတ်မိခင်ဖမြမ
ဒီရင်ပမမကွာပြန်အသာဆာရေနန္ဒပတပကုတ်တင်ငါသဆုံးနေယူရလောက်ရွေးဒီကြီးကြီးလေးပြောထောက်လို့နောင်လာနောင်လာသာသမီတွေကမိဖနှပြပကုံမောတင်ရသလိုရွယ်ကိုယူမြကြရဲ့လို့ဒီပေါ်မှာအိညာစာကြရေချိုးကြခြင်းကြီးတင်ငါလေးစွန့်ညာလို့တွေ့မွေးပြုစုသွားလဲမိဖဂျေစုမကုံနိုင်ဘူးတဲ့မိဖဂျေစုကုံနိုင်မလားဘာလို့တော့ဆိုတော့ကြီးပြင်းနဲ့မိဘပြောတာဆိုရတဲ့မိဘပြန်ပြီးတော့ပြုလို့ရတာအင်မတန်မဝဲပါအတိတ်ဘယ်ကတော့သာအမေရေချိုးခြင်းတော့ွယ်သာသမီဘာမှစဉ်းစားကြရမလို့ရေခတ်ပေးလိုက်ရတာမှန်ရလားဒီသမီးရဲ့ဖေသမီးစားခြင်းတော့ွယ်ဆိုရင်တို့ဘီချိုးခြင်းနာလားလို့တွေးကြရလို့သေးလားသမီးခုခတ်ပြင်ဆင်တွေးလိုက်ပြီးတာပဲမဟုတ်လားမလွယ်ဘူးလားသိပ်ရွယ်ပါလေမလွယ်ဘူးလားဟိုးသိပ်ရွယ်ပါလေနဲနဲနောနောမဟုတ်ဘူးသိပ်ကိုလွယ်ဟောဘုန်းကြီးတို့တရားတော်များတို့မင်းချင်းတောက်ကြီးကလေးဘဝကအဲ့ဒီလိုကိုလိုချင်တာပြီးပြင်းအောင်မပြောနိုင်ဘူးသမေစာလဲဥဝဲရေစာလဲဥဝဲညောင်ညာလဲဥဝဲပူလဲဥဝဲအေးလဲဥဝဲအညီအကျေးတွေပေးကြနေရင်လဲဥဝဲအဲ့တော့ဒီမိဘကမြတ်ကတယောက်တည်းဥဝဲလို့ตาลีตะมีลิงโหลไล่ไปสวยเยเยวะมาบ้งเสลุสุยุมาปอกกวยเสลุเฮ้ตาลีตะมีลิอโลมัจจะขึ้นดิตะกาอะเดกะบยาเกยากะริลิงเวไปกวยติญบี้ตะกาละจ้อลิโกพุทธาลุโอ้โอ้เอลูกะลิเยโงโคปั้นโนเปขอวิวโพวะนะเกขอวิวโพวะนะเกฟังเกละเตโอ้เอเอโอ้เอเออนุปัญญาโลกะဘာလို့မလောက်ပြန်တွတ်တဲနေတယ်လို့ဆိုရင်မယ်လို့အမိနှလုံးသားကကြံ့လာတဲ့ဒေလင်ကာတပြားဘယ်သူမှလိုက်မပြီးပါအချို့အချို့ရှိကနဲ့နဲ့ချော့ကြီးတွေဒေရီဟောင်းသွန်းခဲ့ပြီဒါပေမဲ့ကလေးကျော်ဆိုတဲ့အမိရဲ့ဒေလင်ကာလေးကဘယ်တော့မှမဟောင်းပါဘူးပြိတ္တာကြားလို့လည်းမငြီးနိုင်ပါဘူးမှန်ရလားလူကလေးရဲ့ငုံခေါ်မှန်လို့ပေခေါ်ယူခေါ်ဝါနဲ့ကဲခေါ်ယူခေါ်ဝါနဲ့ကဲဖန်ကလာသေးโอเอเอโอเอเอခြေစမ်းနားထောင်လို့မကောင်းဘူးအဲ့ဒါအသမေးကြီးဆိုတာတော့နားထောင်လို့ကောင်းပါကို့အမေကို့ဖေကများထူလိုက်တဲ့တခြင်းတွင်ပေါ်ပြီးတော့လဝင်းချိုပေးဘူးလားဗျာဒီချိုတယ်ဗျာမိဘလကနောအောင်ကဖားကောက်ခဲ့ပါဖားပါလင်တကောင်ပြီပါဖားပါလင်ဖားပါလင်တကောင်ပြီပါမျက်လုံးနဲ့ကြောင်တောင်းတောင်းနဲ့ဖားကောင်ငါသေးအိုးအေးအေးအိုးအေးအေးအဲ့လည်းမပြောလိုက်ကြနဲ့ဘူးနော်အဲ့ဒါအမေရဲ့နှလုံးကကြွေးပြီးတော့ပန်းလေးတို့အစီထွက်ကြလာတဲ့အသက်နှလုံးကဗျာကလေးချော့မဟုတ်လားအေးအများကြီးပဲတခါနေရကြတော့ရွှေလမင်းကြီးနဲ့ထမင်းစည်းစားရွှေလမင်းနဲ့ပေးပါအေးမြင်တတ်သမျှဟာဒီအားလို့သားသမီးလေးတွေချမ်းမြေစေဖို့ဆိုပြီးတော့ချော့ကြတာကလေးချော့တဲ့တခါနေရကြတော့လည်းမေသေးတို့ဟာပုရုသေမေပြီအေးအေးလို့လာဟဲ့လို့ပူအောင်လို့ပြေပါဥဝဲဩမဟုတ်သေးဘူးမဟုတ်သေးဘူးပူလို့လာဟဲ့လို့အေးအောင်လို့ပြေပြတော့ဥဝဲဩမဟုတ်သေးဘူးမဟုတ်သေးဘူးဒါပေမဲ့လို့စားလို့လာလို့လွတ်တိုက်ပြန်တော့လေဥဝဲဩမဟုတ်သေးဘူးမဟုတ်သေးဘူးညောင်းလို့ညာလို့လားသို့ပြီးတော့မနာအောင်ခန္ဓာကိုယ်နာပြကိုနှိမ့်ညင်ပြီးတော့ပြေးကြတယ်ဥဝဲအဲမဟုတ်သေးဘူးမဟုတ်သေးဘူးခြေစမ်းဥဝဲဆိုတော့ပေလိဖန်နဲ့အနတ်တိတ်မြောင်များသွားထွက်နိုင်တဲ့ဇကားကိုမိခင်ပါခင်တို့ဒီတဲ့အဲဒါမိနဲ့ပေါင်းများသွားနိုင်ရောများသွားရဲ့ပေါင်းများသွားလာပေါင်းများသွားနဲ့ပေါင်းများသွားလူလားမမြောက်ပြီအခါစားပြီးတော့လူလာမြောက်ပြီးအချိန်အထိနဲ့ဟောမညိုမညင်မပင်မပန်းဆိုပြီးတော့အချိန်လေးကုန်ပစ္စည်းတွေကုန်ခန်းကားဆိုပြီးတော့ယူရသွားပြုခဲ့ကြပါလေမှန်ရလားဗျာအေးကလေးကသူသူဖြစ်ချင်တာဥဝဲပဲအဲ့ဒါစားလို့လားအေးလို့လားနှုတ်စားလို့လားအာဓမ္မမဟုတ်ဘူးလို့လားအိုက်လို့လားညောင်းချလို့လားလို့အမျိုးမျိုးအထွေတွေမိခင်ဖခင်များဟာအချိန်ကောင်းများစွာနိုင်ပေါင်းများစွာရက်ပေါင်းလပေါင်းနှစ်ပေါင်းများစွာအလူကျပြုတ်ကျခဲ့ရတယ်မဟုတ်လားအဲမိဘမေတ္တာတခါတည်းဟန်ကြတော့ရှင်းစည်းခြင်းနဲ့မြင့်စီခြင်းနဲ့ဟောဒုတိယဒေါတာပလီပလာပြောတာသုဒ္ဓရွေရောက်ပြန်တော့တကယ်ရှင်မမင်းမနုနဲ့ငဲထွေတဲ့ပါဠိသမီးလေးတွေမတင်ရဘူး
လိမ့်ကြပြီးတော့အန္တရာယ်ဖြစ်မှဆိုလို့ဘာကံဖြစ်စေမိခင်ဖြစ်စေအေးအသက်ရဘလောင်ကြီးနေမှာလေးပဲထောက်ပြီးတော့ပစိုးကိုတကာတဲ့ခေါင်းပါလေစွတ်နာမောင်းတပွဲလိမ့်ပြီးတကာလားဗာလိသမီးတွေဂုတ်ပေါ်မှာကြော်ပေါ်မှာတင်းပြီးတော့ရွေ့နဲ့ထပြီးတော့ရှင်တတံမြင်းတတံဆောင်ရွက်ခဲ့ကြတဲ့အမေနဲ့အဖေဘယ်လိုလဲအဲ့ဒါဘေးကလူတွေကဟင်တကြီးပဲဦးရဲ့အဆက်မရှိဘယ်လိုလို့လေးပဲထောင်းနေတာလဲဘယ်သူမှမပြောဘူးတို့ပဲ။ဘာကြောင့်လဲသားတို့သမီးတို့ပေါ်မှာထားခဲ့တဲ့မိပါမေတ္တာအားလုံးကလက်ခံရတဲ့။ညာကြီးတကောင်သားလေးသမီးလေးငိုလို့ယခုလည်းငါပြောခဲ့တဲ့အဆိုးချော့တွေနဲ့ဆိုးချော့နေတဲ့အခါ။အေးဟိုဘက်အိမ်ကညာကြီးတကောင်ဘာအယူထားနေတာလဲလို့ဘယ်သူကပြောလဲ။ဘယ်သူမှမပြောဘူးသားမီးတို့ပေါ်မှာထားရှိတဲ့မိပါမေတ္တာကိုအားလုံးကလည်းကြတဲ့။သာပါတော့လေနီးမျိုးတုံးနဲ့ချော့လို့အငုံမတိတ်ဥဝဲကြီးကနာကနာထုံပြီးတော့နေတဲ့သာသမီးကိုဥတို့ကျင်ပြီးပြီပေါ့ဒီအမေဖေတို့ကတခါတည်းအားကြတယ်တလောက်မိုက်တဲ့ပါတလောက်မိုက်တဲ့သမီးဒီလိုချော့တာတောင်းမရဘူးလားဆိုပြီးတော့ဟန်လက်မနဲ့ရိုက်မလို့ပြင်နေတယ်လက်ပဇာကလည်းငေါ့ကနာမယ်ထုံပြီးတကားလားကြောင်ကြီးရဲ့မိဒန်တို့အစီအိုစားဝါလိုအသားကိုမျိုးအသားဟုတ်မျိုးကြောင်းပင်မိတ်တိုင်းပါလေလေရိုက်နေလဲအနားရောက်တော့ချော့တယ်လေဖြစ်သွားငေါ့မဲ့ဇုံမဲ့တခြင်းကနောက်ဆုံးကြတော့ဘချို့ပြောအေးကြီးလို့မေတ္တာဂုံကြီးလွှမ်းခဲ့တဲ့ဟောလူနဲ့ပြောပြောင်းတဲ့အသားဖြစ်ပြောင်းလဲသွားတယ်မှန်ရလားဗျာအေးဒါကြောင့်လေမိဘများထပ်ပခုံးတင်ကသက်ဆုံးမင်းယူရလုံတွေလေးကျွန်းဆုံးမင်းအရာကိုနှိမ့်မကြမြောက်လေးရင်ပမာရောက်ပြီးတော့မလောက်ဝေးများတယ်ဒါဒီသမီးတွေကစัจ java ရင်းမင်းစัจ java ရင်းမင်းမိဘများဖြစ်နေတဲ့ဆိုရင်အဇာတနာပပရတနာမယူရတနာဒီယတနာကမလတနာပြမတနာအဲ့ဒီပဏိတော်ဆန္ဒခါမှာတဲ့မိဘတွေကိုရွှေလို့ဥပြီးတော့ရာတလုံးရွက်ကိုရုံးမြတ်ကြပြုတ်ပြုတ်ပဲမမိဘကျေစုမကုန်နိုင်ဘူးတဲ့ကုန်နိုင်ရလားကုန်နိုင်ပါဘူးဒါဖြင့်စွတ်စွတ်ချုပ်လိုက်ရင်လောကီကြီးနဲ့သာဆဘယ်လိုဆက်လို့မှမကုန်ဘူးရွှေကိုလေးမို့ကိုလေးနဲ့ချိန်ပြီးတော့လည်းပဲမိဘကျေစုမကုန်နိုင်ဘူးတဲ့ကြီးနိုင်မဗုဒ္ဓနိဗ္ဗာန်ထုတ်ပြပြီးဟောလိုက်တော့မယ်တဲ့ဟောကြည်နိုင်တာကတော့ဖန်ရပေးတဲ့နည်းဘာလို့ပေးတဲ့နည်းအဲ့ဒါကသာသနဲ့ပြည်လာဆွဲကြီးမြဝဲဌာနမြရဲ့နဲ့ရှားကြမပညာမရရှိဖို့ဖန်သတ္တာပြည်လာဒါနပညာလေးမျိုးဘယ်နှမျိုးပါးလေးပါးလေးသတ္တာပြည်လာဒါနပညာဗျာရတနာသုံးတန်ကံကံရင်ကျုပ်ဤငါမျိုးနဲ့မယုံကြည်သေးတဲ့မိဘကိုကိုယ်ကိုယ်တိုင်ယုံကြည်အောင်ပြောမပြောတိုင်ရင်ဆရာသမားတွေထံတရားမှာဟောပြနာခံစေပြီးတော့ဘုရားရဲ့တရားရဲ့သံဃာရဲ့ကျွလုံးမှုကံရင်ဒုက္ခကြီးရတာအကျိုးအဲ့ဒီငါမျိုးကိုယုံကြည်အောင်ဆိုပြီးတော့တတ်တာနဲ့ယေရှုဆာပါနဲ့အေးပြီးတော့လည်းမေတော်ဘယ်တော့ကောင်းလို့ဆိုချုပ်ကြတော့ကောင်းတဲ့ချုပ်ကြတော့သားတော်သမီးတို့လူလားမြောက်အောင်တရားရဏဘုရားချွေချင်းမကြသွေးမိကြအောင်ရှားချန်တွေးခဲ့လေပြီမလုံးမကန်ညနဲ့တော့ဟောဒီမာလူတရားတန်းစရာကြောင်းကံမရသွားပြီတရားလားငါဘာပင်စတိဖြစ်နေတဲ့စတိပိုင်ချသီလဆောက်ကြည့်ကြလို့သီလနဲ့ကျေစုစာဘာနဲ့နောက်တကွာမဲတော့ဘေရုကာယညာနာအနဲ့ရှားချန်ထားတဲ့ဥစ္စာရှိပွားတွေသာသောသမီးတော်လူလားမြောက်ပြီးချမ်းမထားနဲ့ဘဝသန္တရာခိုင်ကြီးရိတ်ခတ်တဘွဲဆိုပြီးတော့ပေးကံစွန်ကျဲလူလားပြီးတော့ယူသွားကြလို့ဒါနနဲ့ရေကျွစာပါနဲ့အေးနာမလိကြတော့ပါတဲ့ရုပ်နာတစ်ဖြာចောင်းကျုံမသိသေးတဲ့မိဘတွေကိုအေးသာသနာရိတ်တာတွေပို့အားပြည်တကားလားရုပ်နာចောင်းကျိုးတွေသိအောင်အထုတ်သိခြင်းဆိုတဲ့ပညာနဲ့ရေကျွစာပါနဲ့ကိုင်းအိမ်ကြံလဲဆောင်ယူသွားသုံးမကုန်နိုင်တဲ့အဲ့ဒါအင်္ဂဒတာမိုးကြည့်တဲ့ဓမ္မလဲဆောင်ပေါ့ဗျာနော်
တွင်ရှင်နေသာကဓမ္မပူဇာပြုပြီးတော့ကျင်းပါလို့အဲ့ဒါသူ့ရဲ့ဘုန်းကြီးတို့တရားတော်မတွေအပေါ်မှာတဲ့အဲ့ဒါကျေးဇူးဆက်တဲ့ဓမ္မလက်ဆောင်ဆိုသတ္တာသီလသာနာပညာဣလိဧဗျာသပ္ပမိဘကျေးဇူးလားသတ္တာသီလသာနာပညာဒီလေးဗျာသပ္ပမိဘကျေးဇူးလားဘုရားကျေးဇူးလားဘုရားသမတ္တာသီလဒါနာပညာဒီလေးဗျာသပ္ပမိဘကျေးဇူးလားနောက်တစ်ခါဒီလေးဗျာသပ္ပမိဘကျေးဇူးလားရကြပါပြီသဘောပေါက်ကြပါပြီနော်ဟေးပြောမယ်ဆိုတော့အများကြီးကြံသေးတယ်ဓာတော်ဒီမှာလည်းဓာတ်သဗျာကိုလိုမြာကြီးမြောင်မင်းဖြစ်ခြင်းကာလသင်မင်းဖြစ်ခြင်းကာလသမင်းမင်းဖြစ်ခြင်းကာလတဲ့ဟောပြီးတော့လည်းပရိသတ်ဟေးချေးမင်းဖြစ်ခြင်းကာလနီးမျိုးစုံနဲ့950ဖြစ်တော်ခြင်းနဲ့မှာတချို့ဇတ်တော်တွေဆိုရင်မိဘနှစ်ပါးကိုအသက်ပေးပြီးတော့ဆက်ခဲ့ရပါတယ်အေးဒါကြောင့်ဒီနေ့ပြထားတဲ့တရားနာမည်ကအမေကျေးဇူးမတည်ငါမသေးဘူးတဲ့ယောဂိဓမ္မအေးအေးအဲ့တော့တရားနဲ့ကျေးဇူးဆက်တယ်ဆိုတာလေးပေါ်လွင်အောင်မိဘရဲ့ကျေးဇူးတဘာဝတွေကိုခွန်ကြီးတို့ပေါ်ပြခဲ့ပါပြီနော်အဲ့တော့တဲ့သမင်းညမထင်ရှားတဲ့အင်ညတရမဟုတ်ဘူးသောသာသနာတော်ကြီးမှာဘုရားပြည့်ရင်ဒုတိယအကြီးဆုံးဖြစ်ခဲ့တဲ့လက်ရာတော်ယံရှင်သာရိပုတ္တရာဘယ်သူပါလဲသကနုဝတ္တကန္တံသံသာရိပုတ္တအနောပမဝါပါနိလနလစိတ်ကံဓမ္မသေနာပတိနမေတဲ့သကနုဝတ္တကံဘယ်လိုပဲနတ်ဗျာမပဲတတ္တဝတယုံတယောက်ကမထွန်းထွန်းပေါက်ပေါက်မမကလဟံပမတိတိကြကြဟောမပြနိုင်နဲ့ဘုရားဟောကြတဲ့ဓမ္မစက်တာဒေသနာတွေကိုကောင်းစွာမသွေအရိပ္ပယ်ပေါ်လွင်အောင်သုံးဤတကလာလီစီတော်မူနိုင်စွာရှိပေထသောအမိကျေးဇူးတတ်တဲ့ရှင်သာရိပုတ္တရာရဲ့အဤအသွေအေးမြတ်စွာဘုရားတရားဓမ္မစကြာကြီးကိုလည်းသိသလိုရှင်သာရိပုတ္တရာကိုရောမြတ်ကြီးကလည်းပဲဒေဝတ္တကနီးမျိုးစုံဟံပြပြီးတော့မှခေါ်သွားတဲ့တပည့်ရာပေါင်းများအဲဒါရှင်သာရိပုတ္တရာကိုစစ်သူကြီးအရာထရှင်မောက္ခလံကိုတော့စစ်အကူထားဘာသာရေးစစ်ပွဲပြုတ်လို့ပြခါကာလကာရီပုတ္တရာမောက္ခလံတို့ဒေဝရခေါ်သွားတဲ့ယဟန်သံဃာတော်ဒီမင်းတို့သွားပြီးတော့ဆွဲထောင်ရပါခေါ်ခဲ့ကြ။အဲ့ဒီမှာတဲ့နားဝင်မှပြီးတော့မထင်မကြားဖြစ်နေတဲ့ယဟန်တော်တွေအားရှင်သာရိပုတ္တရာကကျိုးကြောင့်ပေါ်ပြလို့ဘဝသတ္တိတွေထုတ်ထုတ်ပြီးတော့ဟောပြလိုက်တာဒေဝရတကနားရောက်နေရန်ဒါပြောတာနော်ဇာကနုဝတ္တကမယဟောမြတ်ဓမ္မဇကုနိသက်ပုံဘမယူ၍ရွဲချူပပခြားကြလိချိန်နိုင်တော်မူပေထသောဒါနတမဝေဘဝကကဗာမမြတ်စွာဟုပါရမီတော်ဆုံးလို့ကြောင့်ကိုယ်တော်နှလုံးသုံးမလုံးရည်တော်မူပြီးထသောရှင်သာရိပုတ္တရာကိုရမြတ်ကြီးဖျားပြင်းဒုတိယအကြီးဆုံးလို့ပြောခဲ့တယ်နော်ဒါပေမဲ့လို့ခါတော့ပါအမှုကိစ္စအကြောင်းကမရကိစ္စတွေဆောင်းရွက်နေလို့သင်မင်းကြီးမင်းကြီးမညာဖြစ်နေတော့ခွန်နဲ့နဲ့သားလေးအရွယ်ကဟာကိုရောကြီးသင်္ကန်းဝတ်တာပရိမန္တရာသိက္ခာဘုံနဲ့မကြီးဘူးတဲ့ဟောအဲ့ဒီတော့ဘုန်းကြီးတို့ဒီခေတ်လိုသာဆိုရင်ပေါ့လေအဲ့ဒါဒီကွင်ရင်လေးဟမ်ရှာတိတ်ကငါ့ကိုပြောရကောင်းလားလို့နှစ်ပန်းကျင်းလိုက်နေမှုသွားအခုရှင်သာရိပုတ္တရာဒီလိုမဟုတ်ဘူးဘုဘဘပဲပြန်ပြီးတော့ကြည့်တော့ဩဟုတ်သားပဲသူတော်ကောင်းတပည့်တော်ရဲ့သင်္ဘာမညီမညာနဲ့ဖြစ်နေပါတယ်ဆိုပြီးတော့ယုသိရမယ်ဆရာဖြစ်တဲ့ဘုရင်ကလေးကိုကြောပေးပြီးတော့သင်္ဃာဘုဝေါကြီးသွားဝေယုံမြတ်အုပ်ချီကပြီးကျင့်နှပ်ပလာကိုရင်ဆရာသမ
Now the video of my mind, Chucho Raji, and I quench Lotta Mova, Pupi, Bido Mova, Majinji Vula. Eh, Conan and Ali Gabe, so much, so much. Danda Mawiba Wakawama. Miaswa home, Baramiro, so no jump, go no long, go my low yinji, don't move it at all. Now the Wuga Pale. Daganu, Dagadan, Danda, Ripota, and Opama. Wapa nila nala sekta Mie du ye du le du mi adu Ajima hu ange matabe dage Tana dikhani sinne lo shiro muwe tha lo Sinari babla kuramya jiya mie ne du swa Ji ne du swa li ne du swa mi ne du swa Chino mudade Pelo mie ne du swa jina le Mee mong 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 Toa do ye and my body met on long on ye, you imagine she the la. Gonga, long, Magonga, long. Eh, Toa do lead and Magonga, Magonga in Lueno, Liga, you imagine she the la. Sinari Bobra and Gonga, Bia, Magonga, Bia, you imagine she was. Now that we meet and Magonga, we tap Magonga, we tap, Miga, you imagine she the la. Sinari Boka, Gonga, Bia, Magonga, Bia, Hoka, Bia, Hoka, Bia, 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 My own Malena, Sinari Bogra, no set Kanyanago. Tavi Mamati, Jirigo, Yipiano, Duku, the Rimata. I look a little bit aga, and I think I young moose of Bidom, I think I need Kainado, Punaga, my own Malen, Noga, Puduja, Guru Lee, I got everything as I think I got it. And I Sinari Bogra, I think I young Bido, Joa, oh, I had a Wabido, Kota. Shimia, Shimia, Hala Chingwin Bama, Lari Bogaralu Chinya, Lari Bogaralu Nija, Tanya Pyoja, Suja. Tell me, Shimia, Lari Bogar, Lushima, Hansong Nava. I will go nearly, Changa Togaro, Davido, Tagare, Tengane, Yaja, Miaji, Miwi went down for it. Mahomadia, Tobido, Maera, Soswero, Miata, Yaga, Viva. I don't think Yaga, look, hey, Lari Bogar, Koya, Chino, my Yoga, Chita, Lari Bogar. Holy Dang Guru Lidavala. Do go at a midway of the land and upon yet they do so strange. I know Sinari Bobra, the Hope Yamahope Yamabiova. Laugali, she beat her to the ground, the Kanamova looked down man shah the day. Sinari Bobra, but looked at it. Hey, do the garden of money that you know. Oh, Mahoga, pure would be only a machina. Sinari Bobra, other. Dikane to that damuma, to Logan Dari, Dikane, Dikane, Dikana Mobu Suta. Mabiola, baby. Eh, no, Dola, who was your hey, Ninga, Mabiogi, no, Italia, Nino, Inga, Jetting, Adela, Biroli, Jet Walajara, Almighty Alema Biogi, Nino, what did that who want Ali, Almighty Alema Biogi, no, Eddie Jarama, and Trako. Biolo, Dikane, Dikane, Neturaga, Suta, Palota. Eh, do the Garamamia, Dikane, and a low out term of your Nero. Damn, you think we do Dikane, Kani Barmi Chetamamola. Oh, Guru, if I'm ever being out of the owner of Yoliamalu Suroga, Dikanala, Suta. Now, so my pop where I be? And I'm a Jija in a Sinari Bobraga, who hope they be all the la. Mogulo, you're in. Eh, my name is. ดูรอบางติขันนมุบายโลละอุจิภิโรตองมันไล่เตเอริมาปุโรณีขันนากูอ่ะปูลองภิโรลาทะเพียงเปลี่ยนตองมายาบาดิดังจังบัวปานิลันนะลาใจจังมีอดุเยอดุเลอดุมีอดุ
အကြည်မဟုငယ်မထားပဲတကယ်တဏ္ဍာတိကံဒီစိတ်နဲ့လုံးဝရှိတော်မူပေထားတော်ရှင်သာတိဗုဒ္ဓရာရဲ့ဂုံကြီးတွေဘာတွေပါလဲအနောပမာနိုင်ဆိုင်ဝရာပုဟောအတုဥပမာလည်းရှိတော်မမူပေထားတော်ဖယားမိရှင်သာတိဗုဒ္ဓရာနဲ့ပညာတူတဲ့လူရှိတာဖယားလေးမဲ့တော်မိနတ်သားဘာရင်းတော့လာရပေါင်းကိုတဲ့မေရောမိနတာမုဒ္ဒာပြီးတော့နတ်ပြမတွေရောပြီးတော့မှဒေသနာဟောပြီးတော့ဟောလူပြေကိုတကားတဲ့သင်္ကသတကောမျိုးကိုစောင်းနှမ်းသုံးွယ်နဲ့ဆင်းလာတယ်။အဲဒီမှာပုတ္တရှင်အနာပုတ္တရှင်ကလေးအနာပုတ္တရှင်သောတာပန်သဂရဂနာဂယဟနာအဲဒါနဲ့ပတ်သက်တဲ့ပြဿနာတွေမေးနောက်ဆုံးကျတော့အတော့အတိတ်တွေနဲ့ပြဿနာမိဘယ်သူမှမဖြေနိုင်ဘူးရှင်သာရိပုတ္တရာတပါးပဲဖြေနိုင်တယ်။ဒါကြောင့်အနောပမနိုင်ကိုင်းဝရာဥပမာလဲရှိတော်မမူဝေထသောဘသူနဲ့ပညာတူတဲ့ရဲ့လို့နိုင်မဲ့လို့ရှိတော်မမူဝေထသောတဲ့အေးပါလေသာရိဘမဟာပညာမဟာပညာဣတရေယ36တန်သောလက်ရတော်သခင်သာရိပုတ္တရာလို့ခေါ်ရသေးရှင်အေးရှင်သာရိပုတ္တရာဟာလောကီပညာဒီဂရီဘွဲ16လုံးရတဲ့ပုဂ္ဂိုလ်လောကီဒီဂရီဘယ်နှလုံးရ။ဂူရီပညောမာပညောဒိဋ္ဌပညောအသပညောသောနာပညောကမိရပညောမြေကြီးအထုဘက်သို့ကြီးမာသောပညာရှိတယ်။နော်။ကမိရပညောထိုးတွင်လိုက်လဲပြီးတော့တွင်ပေါင်းနိုင်တဲ့ပညာလည်းရှိတယ်။ဇဝနာပညောလင်းမြန်ဖြတ်လတ်တဲ့ပညာလည်းရှိတယ်။ဟာသပညောမြူးတူရွှေပြတဲ့ပညာလည်းရှိတယ်။ရှင်သာရိပုတ္တရာရဲ့ဉာဏ်ပညာဒါကြောင့်မဟာပညာမဟာပညာဣတတေယအက္ခသာဝကပထမဒက္ခိဏလက်ရတော်ရ36တန်သောပညာသခင်နဲ့ဖြစ်တော်မူဝိထသောတဲ့ဗျာ။သာရိပုတ္တံသာရိပုတ္တံသာရိပုတ္တရာလို့ခေါ်တွင်နေတဲ့ရှင်ကိုနမေအထုပ္ပကြားလျောက်ဆို၍ကြည်ညိုသောတရတရားဖြင့်ဝတ်တော်ကယိုကျိုးလိုရှေခိုးကတော့လိုက်ပါသည်အရှင်ဖယားအေးအဲ့ဒါရှင်သာရိပုတ္တရာကိုရောမြတ်ကြီးရဲ့ဂုံကြီးတွေမိဘကျေးဇူးဆက်တဲ့ရှင်သာရိပုတ္တရာသံမင်ရအညတရမထင်မရှားမဟုတ်ပါဘူးအခုပြောတဲ့ဂုံနေရာပသူမတုမမီလိုက်မရတဲ့ဂုံတွေပါမှန်ရလားဗျာအဲ့တော့ကြားပြပြောအောင်တို့ယောဂီတွေသာဓုသတိချလို့သာဓုခေါ်တဲ့အခါပါဖယံမထက်ပါသာဓုသာဓုသာဓုသူပါသူပါဠိဘာသာကံကံသတ်သတ်လေးရှိပါထဲမယ်ထဲမယ်ဆိုသာဓုသာဓုသာဓုမှန်မှဘယံမှန်မှဘယံမှန်မှဘယံလို့သုံးတာဆိုရပါလေဟုတ်ပါလားအခုတော့ဟမ်ဘာမဟုတ်ဘာမဟုတ်ကက်ကလေးဒီနဲ့သာဓုသာဓုသာဓုပါဖယားအာမဘန္ဒီပါဖယားဘယ်ဟာကြီးယူတာလဲတဘာဝမကြမရဲတော့မကြည့်ဘူးတဘာဝမကြပြီးတော့လည်းပဲသာဓုခေါ်ပြီးတိုင်းလည်းဦးမချနိုင်ဟုတ်ပါလားအဲ့တော့ဘိဒ္ဒကတမေနဲ့မွေးလာတဲ့တဘုံသာနဲ့မှယောဂီဘိဒ္ဒလည်းပါတယ်ယောပလီပရိဒ္ဒလည်းပါအဲ့တော့ယောဂီပရိဒ္ဒကအမတ်နဲ့ကြဘုန်းကြီးကခဏခဏသာဓုချရင်မူးပြီးတော့ရှိတ်ရောပေါ်ရတယ်ဗျာအဲ့တော့ဝင်လည်းမချပါနဲ့ပါဖရားလည်းမထဲပါနဲ့သတိဆိုရင်သာဓုသာဓုသာဓုဆိုကိုပါဇတ်ကိုအာနဲ့ပဲတော့ခတ်ပြီးပလတ်တက်ကတ်ထားလိုက်ဦးလည်းမချပါနဲ့နောက်ဆုံးတရားဝတ်ပြီးမှဦးချပါဟုတ်ပါလားအဲ့ဒါလေးကြားပြပြောပြရစေတဲ့အခုသာရိပုတ္တရာရဲ့ဂုံကြီးတွေအေးသက္ကနောတကံဘုရားဟောမြတ်ဓမ္မစက်ကိုနှစ်သက်ပေါင်းဥပမာယူ၍ရွေးချူပပချာချာလီစေနိုင်တော်မူဝေထသောတန်တံဘဝေဘဝကကဘာမမြတ်စွာဘုရားပါရမီတော်ဆုံးလို့ကြောင့်ဘုံတော်နှလုံးသုံးမှလို့ယဉ်ကြည့်တော်မူပြထသောချုပ်မိငုံမိရုံလေးဒါရင်ရှိသည်မြတ်အနေအိပဲဖွင့်ရင်တရက်နဲ့မလောက်ပါဘူးတညနဲ့လည်းမပြီးပါဘူးတလလောက်ကြာရင်တော့အဲ့ဒါကြီးတော့အရှင်ကြီးကကြောင်းမှပေါင်ရပါလိမ့်ဟုတ်ပါလားဒါကြောင့်ချုပ်မိယုံမုံမိယုံပြောတာဝါပါဏိလန္ဒလာစိတ်တံမိအတုရေအတုလေအတုမိအတု
အကြည်မဟုအငယ်မထားပဲတကယ်တဏ္ဍသီသံဤစိနဲ့လုံးရှိပေထသောတဲ့ဟုတ်နောက်တခုကပါလဲသက္ကနဝတကတဏ္ဍသာရိပုတ္တနောပမအနောပမနိုင်ခိုင်းဝဲရသူနဲ့တူတာဘသူပါဘဲရလေပြဇရာလဲရှိတော့မမှုပေထသောတဲ့နောက်တခုကပါလဲဘပသက္ကနောတက္ကဒါနံပါရိပုတ္တံောပမဘွာပါဏိလန္နလသိက္ခာနာမသေနာပတိနမေဓမ္မသေနာပတိဓမ္မကတရားသေနာကစစ်သည်ပတိကဟူစီတရားအရာမရှင်သာအောင်ပြိုင်လာလင်အမှန်ရှုံးရမည်အများဆုံးစစ်ဘုံမူချုပ်ကြည့်လည်းဖြစ်တော်မူပေထသောပါရိပုတ္တံမှာပညာဤတထေယ36တန်သောပညာသခင်ပါရိပုတ္တရာလို့ခေါ်တွင်တဲ့ခြေအရှင်ကိုနမေအထုပ်ပါကြားလျောက်ဆို၍ကြည်ညိုသောတရားတရားဖြင့်ဟောတွားကယွကျိုးလိုရှေခိုးကတော့ပါဤအရှင်ဖယားဆိုတခါပြောမှတ်မိတာဗါတဲ့ဆရာကောင်းတပည့်ပန်းကောင်းတပွင့်ပန်းတဲ့ဗျာနော်အဲ့တော့ဒါဒီပိဋကတ်နဲ့ဘုံကြီးနဲ့တွင်အဲ့ဒါမီးအဖို့တော်ဆွေမျိုးစာဦးဘာဖြစ်လို့တော့ရှင်အိန္ဒကရဘုံကြီးရဲ့သားတယ်ကိုအဲ့တော့ရှင်အိန္ဒကရဲ့တပည့်တွေဆိုတော့ဘုံကြီးနဲ့ပါတော့အဲမီးအဖို့တော်တယ်ဗျာဒါကြောင့်တော်တာကိုနော်ခြေတုံးကအဲ့ဒါတယောက်တယောက်ပေါ့လေအချောလာပြိုင်ညာပြိုင်တော့မှပါပြောလို့ညီဖြစ်တဲ့ပုဂ္ဂိုလ်အမေကျွန်တော်အကူကချောတယ်ဝင်းဥလိုပဲဟင်ကျွန်တော်လည်းအကူလိုပါပဲအခုလည်းဒီတိုင်းပေါ့နော်ဘုန်းကြီးနဲ့ပြိဿနဲ့ပါတော်တယ်ညီဖို့တော်တယ်ရှင်အိနကကဘုန်းကြီးရဲ့သားတပည့်ဟောဒီပြိဿတွေကရှင်အိနကရဲ့သားတပည့်တွေဆိုတော့ဘုန်းကြီးနဲ့ပါတော်တယ်အဲမိဖို့တော်တယ်အဲ့ဒါမစိမ့်ငါကြနဲ့နော်အဲဗါတယ်သာသမီအချက်မြေအနစ်တဲ့ဟောခဏဘုန်းကြီးကအဲ့ဒါမြေအနစ်ကလေးတွေကိုလာပြီးတော့တရားနဲ့ကျွေးရတာတရားနှုတ်ချိုတိုက်ကျွေးရတာဘာကျွေးရဘာကြောင့်လဲဆိုရင်နဲ့မြတ်စွာဘုရားကိုရောမြတ်ကြီးကဟောတာခဲ့အနာမတဘောယံဘိကဝေသံသာရောနမတဗုဒ္ဓပုဗ္ဗောနာပိတဗုဒ္ဓပုဗ္ဗောချက်သားလူသန္တရာဟာရှေလျာတွေးပြမနေမနာအေးအိမနာမှာရှေလျာတဲ့တွတ်တရောက်ဖြစ်ကြရတဲ့ဘဝတွေမကြီးမတွက်နိုင်တဲ့ပြတရားနဲ့တရားအတိုင်းဖောင်းအပြန်အလန်တဥ္နတဥအမေမတော်ခဲ့ဘူးတဲ့ပုဂ္ဂိုလ်အဖေမတော်ခဲ့ဘူးတဲ့ပုဂ္ဂိုလ်ဦးကြီးဦးလေးပါကြီးပါလူကြီးကြီးလေးတွေ့ကြီးတွေ့လေးအကောမှာနှမကြီးကမတော်ခဲ့ဘူးတဲ့ပုဂ္ဂိုလ်မရှိဘူးတဲ့ဗျာဟုတ်ပါလားဘယ်လိုလဲဆိုရင်ခုနကပြောခဲ့တဲ့မဟာပတဝိမြေကြီးရာယူဇနာပေါင်း93,000ထုရှိတဲ့အဲ့ဒီမြေကြီးကိုနုနတ်သွားအောင်ရင်နဲ့ဖြော်လိုက်ခါစီးကြီးလည်းဖြစ်တဲ့ခါစီးကြီးလောက်ကြီးကြီးလောက်လုံးပြီးတော့ပုံထားလိုက်ပါအေးရှိသမျှလူတွေတဲ့ဒီဒီမမပြောပြောတကူလားတရင်ဝမုံဆုံးမအပြိုးကြီးဖြစ်ပါစေတဲ့ဗျာဟုတ်ဤသူကဤဘဝအဖေရောမြေတလုံးဟောသူကဟောဘဝအဖေရောမြေတလုံးဟောသူကဟောဘဝအဖေရောမြေတလုံးပြေးလိုက်မယ်တွင်နှသိမ့်လေးတောင်သူရှိမြေကြီးကုံတော်ကုံရည်အဖေတော်ခဲ့ဘူးတဲ့လူမကုံနိုင်ရဟုတ်ပါနောက်တော့ကဘာမြေပြင်ရှိကြတဲ့သစ်ပင်နဲ့ရေတွက်ကုံမလားအဲ့ဒီမကုံနိုင်တဲ့သစ်ပင်နဲ့အလုံးခုတ်ဖြတ်မိကြီးဆံလေးလောက်မိကြီးဆံလေးလောက်စိတ်လိုက်ပါလက်တည်းလက်တည်းသက်သာလောက်ဖြတ်ပြီးတော့ပုံတာအေးဤသူကဤဘဝအမေရော့တချောင်းဤသူကဟောဘဝအမေရော့တချောင်းဟောသူကဟောဘဝအမေရော့တချောင်းအဲ့ဒီလိုမိကြီးဆံလေးလောက်ဖြတ်တော့စိတ်ပြီးတော့ထားတယ်တဲ့ကဘာမြေပြင်ရှိတဲ့သစ်ပင်တွေအမေတော်ခဲ့ဘူးတဲ့လူဝင်ငါမဲ့ဆိုရင်သစ်ပင်တွေကုံတော်ကုံရဤအမေတော်ခဲ့ဘူးတဲ့လူမကုံနိုင်ရဒါကြောင့်ဘုန်းကြီးနဲ့ဒီပိဋကပါတော်တော့မိအဖို့တော်လားသာဖဆိုရင်လည်းမှားမှာအောင်မေကိုတော်ကြီးကငယ်ငယ်တို့များနော်အမေကြီးတွေများသူအောင်မလို့သမီးလို့ခေါ်လားလို့ဆိုရင်ဟုတ်လားသမီးတဲ့ငယ်တော်ဖေဖေလို့ပဲခေါ်ဖို့ဗျာ gain ရှိတယ်တဲ့
เอ้ดายะบวะตันเตยาติเอมดาศีลยาทวีปะโลนายนิจอบรวาติกะนะนาละหุเสตินังอุราตะสริฏานันโนวะตุฏเทวะกุฏุงปะกาเนดาก็สันเนจัตนิติตะกะตะจังหาละเตสกะเอ้ดีกว่าเรางาเนยินิบะตวินลุโพธิวะเรางาเนสัยตุเปญปะลุအဲ့ဒီလိုနမထားကြတာစိတ်ထားပေါ့ပြက်မလီနဲ့တဲ့ပုဂ္ဂိုလ်ရရာယူဝဆပါပဲတဲ့တကယ်လို့ကြည့်လိုက်မှသင်္ခေါဏငါဘုရားဝတ်တော်နိအယသန္တရာရှိလျာတွေ့ပြလို့တဝုနဲ့တဝုတရားနဲ့တရားတိုင်ဖောက်ပြန်လာအမေအပေသနိမယသမေတာဘုရားဦးလေးပါကြီးပါရိကြီးလည်းတွေ့ရင်တွေ့လေကောမနမညင်ငါမတော်ခဲ့ဘူးတဲ့လို့ပုဂ္ဂိုလ်မရှိဘူးတဲ့မှန်ရဲ့เออถ้าอย่างบุญญีโตก็อ๋อญีโตไอ้เนี่ยก็ฉิบบุญญีปิสิโหละบุญญีปิสิโหละมัดทาไปตุปิสิโหละบุญญีปิสิโหละมัดทาไปบะหลองเนี่ยฉิบตะเลยสุดาก็ก็หรอถ้าอย่างเนี่ยโกตะบีตาเลยโกตะบีตามีตุตะบีตาเลยโกตะบีตามีเอราอย่างเตยาเนี่ยลาพี่တော့มาโนยไต่ตาบะหลบเตอะตาเมเรสุบิแล้วค้าเลยก็มาပြောเนี่ยအမေအပေရဲ့ရုပ်ရည်ကဘယ်လိုပဲမြင်နေသာသမီတို့အတွက်အားဖြစ်ချာကြီးပဲမဟုတ်လားအဲကိုအလားမဲတဲ့ကိုတော်ကြီးရဲ့နှုတ်ရည်ချင်းဆုပ်တုပ်ဖန်ဆက်ဆက်ကြီးနေမှာပဲလို့မအောင်မင်းနဲ့ဗျအင်မတန်ချိုတာတရားနှုတ်ရည်ကမချိုဘူးလားအေးချိုတယ်ဗျာခိုင်အခုရှင်သာရိပုတ္တရာကိုတော်မြတ်ကြီးဂုံကြီးပြရခဲ့ပြီးမိဘခြေရီသတ္တဟာသံမင်းရအေးအုံညာမြက်ပေါက်ဆိုတဲ့ပုဂ္ဂိုလ်မဟုတ်ဘူးတဲ့ဘုရားပြည်အကြီးဆုံးပုဂ္ဂိုလ်ကြီးဘုရားနဲ့၄၄နှစ်ကြာဆိုပြီးတော့လက်တွဲလူသာသနာအောင်ပွဲကြီးတွေခင်းနေတဲ့ပုဂ္ဂိုလ်သူအကြောင်းရင်းပြောမှဆိုမှတကယ်ကိုမကုန်းနိုင်ပါဘူးတို့စိန်နေရှင်တော်ဘွဲ့ရဝဲတဲ့စံပြောဒီအကနဘုံငယ်မြတ်မေတော်နှစ်ပါးတန်လျာလို့ဆဲလလွယ်တဲ့89ခုနှစ်ဘွာသက်တော်ရွယ်စိတ်မှရွှေတောင်ထိတ်သမင်းမျောတွင်သံဝေတော်ရာညာလူပေါင်းကိုရှောင်ရှားလို့ထွက်သွားကြဆုံးအတုလာပြာသူပွဲသည့်နေမှလာမြတ်ဘုန်းဟိအေဟိခေါ်ယူ40ကလေးဝါပြူတဲ့ပေါင်းတော်မူအာယူပဲတခုရုပ်90တွင်မြန်းကြွဆုံးနှင်းနုမာနနိဟုထင်းနေဩနုမာနနိဟုထင်းနေကျမ်းကတွင်ထောက်ထားကြလေလို့မန္တိဆရာတော်ဘုရားကြီးနဲ့မြတ်တော်ဆရာတော်ဘုရားကြီးရဲ့အမိအဖြစ်တတပရိကပု္ပ္ပာမှာတဲ့အဲ့ဒါလို့ဆိုပြီးတော့ရှင်သာရိပုတ္တရာရှင်မောက္ကလနှုတ်ရဲ့အကြောင်းကိုတဲ့တိဋ္ဌအနေအပြင်ရေးဆက်ဖွဲ့တည်တော်မူခဲ့ပါတယ်ရှင်သာရိပုတ္တရာလောင်းကဥပတိတာဘာလို့ရှင်မောက္ကလလောင်းကကောလိတာတနည်းပြောရင်တို့ရဲ့ငေနာမိတွေပေါ့ဗျာဥပတိတာကဘယ်လိုပါလဲရှင်သာရိပုတ္တရာကောလိတာကဘယ်လိုပါလဲရှင်မာမောက္ကလတို့စိန်နေရှင်တော်ဘွဲ့ရဝဲတဲ့စံမျောဘောရမရှင်တော်မြတ်ဘုရားရဲ့ဝဲရရနှစ်ပါးတို့နော်ထေအကနဖောငယ်မြတ်မေတော်နှစ်ပါးတန်တရားလို့ဆဲလာလွယ်တယ်89ခုနှစ်ဘွာတို့မြတ်စွာဘုရားကဘယ်နှခုနှစ်မှာဘွာတော့68ခုနှစ်ရှင်သာရိပုတ္တရာရှင်မောက္ကလတို့ကအေးစနစ်ကြီးရှင်နေလေဗျဒီတော့ဓာရီသာတိုင်းနာပြရမယ်ပြင်မိုးလင်းသွားမယ်ပေါ့နော်အေးရာရောက်89ခုနှစ်ဘွာသက်တော်ရွယ်အစိမ့်မှရွှေတောင်ထိတ်အပင်မျောတွင်ရှင်သာရိပုတ္တရာရှင်မမောက္ခလလောင်းတော့ဗျမဏအရာပြောပြောရင်ပုံနာမျိုးဘုန်းကြီးတို့ခင်ဗျားကခတ္တရာမင်းမျိုးမျိုးချင်းတို့လားအေးဒါကြောင့်တို့ခင်ဗျားတို့ပွင့်တော့မယ်ဆိုအဲ့ဒီအမျိုးနှမျိုးဘယ်အမျိုးကိုလူတွေလေးစားတယ်ဘယ်အမျိုးကဩဇာအာဏာတက်တယ်လဲဆိုတာကြည့်ပြီးတော့မှလူတုလေးစားတဲ့အမျိုးပုံနာမျိုးကအရာရောက်နေပုံနာမျိုးမှာဝင်စားပြီးတော့မှဘုရားရဲ့လို့ပွင့်တော်မူရမင်းမျိုးကထင်ရှားတဲ့အခါမှာမင်းမျိုးမှာဝင်စားပြီးတော့ဘုရားရဲ့လို့ပွင့်တော်မူရပါတယ်အဲ့တော့ကဒီနေရာမှာခတိယမင်းမျိုးဖြစ်တယ်မြတ်စွာဘုရားရဲ့လက်အောက်ခံဖြစ်တဲ့ဗြမဏဆိုတဲ့ပုံနာမျိုးရှင်သာရိပုတ္တရာရှင်မောက္ကလတို့ရောက်လာတာခိုင်းတာဒါကြောင့်တို့စိန်နေရှင်တော်ဘွဲ့ရဝဲတဲ့ဇံပြောထေအကနှစ်ပေါင်းငယ်မြတ်မေတော်နှစ်ပါးတန်တရားလို့ဆဲလလွယ်တယ်89ခုနှစ်ဘွာ
But all you have to say, ma, sweet down, take the baby or drink. What I'm not going to be able to do, why, yeah.Every time I don't know, I know my job here. Do you know about my scenario? Bob Raga, sweet tongue, Jim Ayan, and Lubio, young Aya. Shema Mokalan, long my sweet tongue, Ayan, and Lubio, young Aya. Dagaradama, very late. Dagaradama, sister, Punagri, you want to show up. I know scenario Bob Raga, you got a body to do the Nota Sala, you are Uba Sala, the Luba Sala, Sonoza, Riva, Totanya, Dika.လို့အဲ့ဒါရေကုန်မောင်းနှမ9ယောက်ရေကုန်မောင်းနှမ9ယောက်သတ္တရွယ်စိတ်မှရွှေတောင်ထိတ်သဘင်မျောတွင်တို့ကအမြဲတမ်းရှင်သာရိပုတ္တရာအလောင်းဥပဒိတ်တာရှင်မောင်္ဂလလောင်းခောလိတတော်ကအေးအမြဲတမ်းပူးတွန်းနေကြတော့စတ္တိကနက္ခဏနဲ့ရှင်းတဲ့တကောင်မုန်းလာပြီးညကွဲသဘင်မှာတို့ရေရွှေထန်းရေရွှေရတချမ်းရန်လူပြောတော်များစွာနဲ့ဩကွဲကြည့်ကြတယ်ပေါ့ဗျာအဲ့တော့ပရိသတ်သန်းကြွတဲ့တရိသတိဆိုတော့သူတို့သဘောကျရှုတော်လတ်တော်ရလိမ့်မယ်ရဲ့လို့အနုပညာသမားများကအစွမ်းကိုကြိုးစားကြဗတ်တန်ရင်မြတ်နောတော်ကရှိဒီပိတံနေရဝိနာတုမာယောတောယောနာပါရိနံလူတော်နုတိခတရုဏောတို့ပရိသတ်နားလဲလားဟမ်ဘုန်းကြီးလည်းရန်တုတ်ထားပဲဟိုကပုံနာမျိုးပဲဗျာဘုန်းကြီးကကလားနဲ့တူနေတဲ့ဥစ္စာအေးအဲ့ဒီကနောက်တပွားကလည်းပဲပါလေမာတာစန္ဒရောပိတဝတာပဲယေနာမလောနာပါတိတာနာကျရောရံသာဝမရိယံသမရိယံဘဂောယဓမ္မတယောရေနိနနာပပမန္တိရိပပပမန္တယောရေမောကြဗျာအေးအဲ့ဒါလူပညာသမားများကအေးလူပြောတော်တထေသနဲ့ရောက်သဘောကျဆုတော်လက်တော်ရလိမ့်မယ်အစွမ်းကိုကြိုးစားကြအဲနောက်တစ်ပွားကလည်းဘာလဲဆိုရင်ဖြင့်အေးမာရဇောနောဘောဇောနောဒီလိုစေရီကောတိအာသာဩဝိနနယသောယောတယောဟာလူကောနာထောဟာလူကောနာထောကောရုဏစိတ်တုရေဘရောယောအဲ့ဒါစူရတိတို့နာရဏီတို့မသီနာတို့မဟာပိပိတို့မလီလာဒေဝီတို့ပုံနှင်းမလေးတွေပေါ့လေအနုပညာဆိုအပ်ကဤအငိမ့်ဇတ်သဘင်ယုတ်တိတို့ကလူပြောတော်မင်းအတထေးနာတယောက်သဘောကြိုက်နေသုတော်လက်တော်ရလိမ့်မယ်ဆိုပြီးတော့အဲ့ဒါအာဇုမနဲ့ဆောင်ရွက်ကြတယ်ဒီဖြစ်ဖြစ်ပင်ကွာသဘင်နှစ်တွေတုန်းကတော့ပြောခဲ့မြူးခဲ့သုရိပါတိလာတိချခဲ့ဒီတရားကြီးယုံဒီတရားကြီးဤမောဇရာရှိဖို့ပေါ့ဗျာအဲ့လိုခံစားကြကြပြီမယ်အခုပါရမီမြင့်မားတဲ့သတ်တော်25နှစ်စီအရွယ်ရောက်တဲ့အခါကျတော့ဟာမပြုံးမယ်ချဲဝါခညာဒီတော့အွှေတော်မျက်နာကြီးဟာတမျိုးပါလားဟိုးအွှေတော်ကသာမင်းနဲ့တင့်နေတာကလည်းတမျိုးပါလားအိမ်ထဲမှာဖြစ်ခဲ့တယ်လေဆိုတော့မှနှစ်ဦးပြိုင်နေထွန့်လိုက်တာကအေးဟောဒီဆိုနေကနေချီနေတဲ့လူတွေဟာနောင်နှစ်တရားရှင်တယောက်မှမကြမဲ့သေးကြမယ်လို့ဟောသေးခြင်းတရားမြင်လာတယ်ဘာမြင်တော့ဝကြည့်တော့မှဘယ်တော့မှအေးကြွကြည့်တော့ပါမြင်တယ်အဲသူတို့မှပါရမီကဓက္ခံပါတာကိုဗျဟုတ်လားတို့တရားဓမ္မတွေတော့တရားနာတော့တောင်းပန်ဝေကရရလားရပါတယ်ဗျာအမြဲတမ်းကြီးပြပါသည်ဓမ္မစောစောအေးရမယ်ပြာယမကသာဂိတတို့သူဟောနာတော့ဟုတ်လားအေးအဲ့တော့ပန်ဝေကရလိုက်တာကတစ်မျိုးစီပဲအဲ့တော့ပြောရမယ်ဆိုရင်တဲ့ဒုပရိသတ်ဒီတဲ့အဲ့ဒါဘာပြုလို့ဒီလိုတရားဓမ္မတွေဟောတာကြီးညိုတာတော့တန်ဝင်ကမရတာလေဆိုရင်အဲ့ဒါမပါခြင်းလို့ဘာပြုလို့ဟောရှင်သာရိပုတ္တရာမောင်းဝလာအလောင်းလုံးကြတော့အဲ့ဒီပွဲကြီးရင်ကနေတန်ဝင်ကရလို့ထွက်သွားကြဆုံးအတူတဲ့လပြတော့ပွဲကြီးနေမှလာမြတ်ဘုရားအဲ့ဟိခေါ်ယူပွဲကြီးကတန်ဝင်ကရသီတရားရှိမသီတရားရှိရမယ်တကယ်ကြီးလာတို့တရားကွာရှာရှာကြတော့တကားတယ်ပဲအဲတငယ်ချင်းအပေါင်းအသင်းတပိလက်တာဘယ်သူမှနှုတ်မဆက်ပဲနဲ့တိတ်တဆိတ်ကလေးထွက်သွားကြတာတရားရှာထွက်တယ်ဘာရှာထွက်လဲဘာလို့ရင်းလဲဘွက်ကြီးရင်းလားလူယောဂီတွေတရားနာရင်ကထွက်ကြနော်အဲ့ချင်းမီပြင်းပြင်းသောလားအေးအဲ့ဒါဘာလို့လဲလို့သောတာပရိသတ်ရင်မပါခြင်းလို့
八千二差了没呀？这路还没对呢。啊，我就现在的不担心嘛，我那老路，大概老给干嘛工来干对啊？大概嘞，起码嘞，至少在那边呀，过一呀，慢呀啦。不让苗不高呢，苗不高呢，绝不高的嘞，他们没走路嘛，苗难呀不？没不那边，我们八年了，好走路出多家嘞，走路的个嘛八年了。像你一样，八斤奥塔路没呀不？八斤？哎，奥塔路没呀不比呀？大家问大爷，哎，多少年是那不呀？我的三表，撇个那帮个，面没了那把子，你呀路是拉来的，可能在哥哥那坡，在多远是嘛？水涨，水的没苗准。南威的亚亚路把我小下路穿多家走啊走对吧南威的去不太亚南威的把他走路亚咦跟你的亚里都高来他高来他他就在一家的国父都都马前部都米亚的哇要不要不要不要南威的去不去要不要我们老几人不要紧南威的去他的了哎没大不便哎呀把不路把的八千路都路里干啥妈八千路妈八啦我妈八千路奥塔路亚亚亚奥塔路没亚不亚但要在多月生马学到没得没妙准难为多亚亚路把我小下路转多家走啊都亚家转多家的他先按得起古罗呢先打理不干然后追的他家的后都有给你有给面子过呀ตวายไทยเลยเอาเลกาเปียงปองๆมาอยู่นี่จะเลยตวายแหละอมันไทยแหละยะแหละไอ้แหละตะเบนตรงก็มีชุญญะนะเตียหัวซาแหละกูเรียนหัวลงป่าโดอะกุ้งบ่เปียหรอล่ะดีจริงแกสนน่ะแหละมันแหละอุตระปัตตวะกะเมตตานะการีหอติเด้ดีจริงแกสนยังแหละเอ๊ะอมันเนี่ยเว้ยမမရတာကမသိတာနဲ့မရှိတာမသိတာကြတော့လေလုံးဝသိမသိလို့မှတ်လို့မဖြစ်ဘူးမရှိတာကြတော့လေလုံးဝမှမရှိပဲမှတ်လို့ရဒါပြန်အရှိနဲ့အသိတော့ kait အောင်သွားရင်လာရင်စားရင်တောင်းရင်ဆိုပြီးတော့ရှင်မလိုက်ကြတာမှန်ရလားအေးအဲ့ဒါပဲဗျာဒါကြောင့်ခေါင်းကယောဂီတွေလေအမှတ်နဲ့ဆင်းလာတာဘုန်းကြီးကကြည့်ပြီးတော့ကြည်ညိုတာကြည်ညိုတာနဲ့တစ်ထောင်တော့ဖြုတ်ချင်ပြီပေါ့ဘလောက်ကြည်ယူတယ်လဲဆိုဟုတ်လားခုမတော်ကအကျွေးမကြည်သေးတော့မောင်ရင်ကတော့တော့ဖြာပုံသွားဟောတာ45သိန်းနဲ့ရခဲ့တယ်လေသားကတော့ဖအေကတော့ကောင်း900နဲ့ပြီးခဲ့ရတယ်ကန်ကွာတာဘာကွာတာတော့အေးကန်ကွာတာဗျာဒါကြောင့်ဘုန်းကြီးကအဲ့ဒါယောဂီတွေကြည်ပြီးတော့ကြည်ညိုတာအဲ့ဒါငခုတ်ချက်ချင်းစိတ်ပေါက်တာငခုတ်ချက်အဲ့ငကားချွတ်ချင်းစိတ်ပေါက်လာတယ်ကြည်ညိုလုံးလုံးကြည်ညိုလုံးလုံးไก่ดอบีเปียไอ้รอปไลตาเยရှင်อัตตติโตระยานาคหอกะเตฐิเตนิเตนะสัตติภิญเนี่ยตั้วยะไถละยาอมัตตยะเนี่ยจั่วတော်มุโรရှင်ตาริปุพพราอလောင်းมาใสဝင်ซาပြီးတော့နောက်ก็ไล่ตัวโหว่าอมัตตยะเนี่ยเสียพอเตะตะไบ้ผงกะลีพ่นไล่ปัดละไปโหเปียအဲ့တော့မှာလိုက်ပြီးသွားနေသူကလည်းတရားချထွက်လာတယ်ဆိုတော့တပိတ်ဘုံနဲ့ရည်ထဲတော့အဲ့ဒါလဲလန်းတော့လမ်းနဲ့လက်သေးတော့ဈေးတယ်လက်ယူတော့ယူတယ်တပိတ်တဲ့နိုင်တော့နိုင်တယ်နေတော့နေတယ်နေတယ်သူယောဂီရဲ့ကြည်တော့ကြည်တယ်ဘယ်ဟာကချင်းရင်လဲဘယ်ဟာကဝတ်သားလဲဟုတ်တယ်မလားဘဝတော့ဝတ်သားရောအချင်းရောအချို့ရောအကုန်လုံးဇီးဇီးပါအောင်နေပြီးတော့ပတ်တပိုင်းဘုံမေးတော်မူတာဆောက်တော့ဆောက်တယ်မြောက်တော့မြောက်ပြီတော့ဒါတော့ကိုဖို့တို့ကြီးကဗဇဟပြီသလားလောက်ကြီးဗဇမဟာတော့ဘုလားအဲဗဇဟာတော့ဟာတယ်အဲတပည့်တော့ခွန်တော့ခွန်ပြီတော့ဟဲဗဇကြီးမပိတ်ပဲတော့ဝါရင်ဝစီစိတ်စားတယ်လို့သမင်းလုံးကြီးကပြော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 ကြမှာမို့ဩဖအေးရိတ်ကလာခဲ့ကြအောင်သားနဲ့လွဲတာလို့မဖြစ်သေးဘူးဒီယောဂီကြီးတော့အေးဗဇပိတ်တော့ပိတ်ပြီတော့လက်ကြီးကြီးတော့ငုံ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 နဲ့ဘယ်သူမှမမွားပါဘူးဗျာခြားတယ်ခြားတယ်ခြားတယ်ပြီးတော့မှဝါတယ်ဝါတယ်ဝါတယ်မြူတယ်ဟုတ်ပါလား
ဲဒီလောကလုံးမရောက်သေးပဲရှိသလိုဘယ်သူမှကြောက်เสียမရှိဘူးလို့ရဲတင်နဲ့ပြတ်ပါတယ်။သင်ဒီဒီအဝတ်ဘယ်သူ့ကိုအမိပြုပြီးတော့ဟောလာတာလဲတင့်เสียဘယ်သူလဲတင့်เสียဘာရီဟောသလဲ။အမိတွေတထွေးကြီးမေးတာ။အဲ့ဒီခါကျတော့မှအမိရှိလာတော့ရှင်အတ္တကြီးကရှင်သာရိပုတ္တရာလောဥပတေတယနဘူးယဒုယကြည့်လိုက်တော့ဒါပညာရှိလက္ခဏာပဲတို့ပြီးတော့ယေတ္တမဟိတုံပဘဝဒေတဟိတုံတရကတောအာသင်မေးခွန်းလေးကများလာတယ်ငါကယဟန်ပြုတာမကြသေးဘူးဒါကြောင့်တစ်ပြေးပြေးချင်းပဲသိတယ်လို့ဖြေပြရကြည့်ဆိုပြီးတော့သမင်ယူဘောဓမဘိုးယုတ်ကြီးစိတ်ချပြီးတော့သူသာသနာဝန်နာငါယံဝတ်လာတာအဲ့ဒီသမင်ယူဘုဒ္ဓဘောဓမဟောတဲ့တရားကိုငါလက်တွေ့ကျင့်သုံးတယ်တို့ရဲ့ဆရာဘုရားဟောတာကဒီဖန်ရှင်ရှင်နေတဲ့ဟောအေးအဲ့ဒီတော့ပုဂ္ဂိုလ်တွေပါမမရှိပုဂ္ဂိုလ်တ attva ကငါတို့ဘာရောက်ကြမိမသက်ခင်လဲကြာလူနာပြမတ attva မရှိဘူးဟောအကြောင်းနဲ့အကျိုးယုံနဲ့နာဘာနဲ့ပါအဲ့ဒီလိုပြောလိုက်တော့ကိုရောတော်ပြီးယထာဆိုပြီးတော့ခொနကလောကီပညာဒီဂရီ16လုံးနဲ့ဒီနေရာအသုံးပြုတော့တာပဲပြိတ္တာအဲ့ဒီတော့သုံးပြုရင်ခန္ဓာဝင်စားပြီးတော့ပေါ်ရင်ယုံနာကိုရှုမှတ်လိုက်တာဝိပဿနာဉာဏ်ဆင့်တင်တက်ပြီးတော့သောတာပန်ဖြစ်တော်မူတယ်ရှင်သာရိပုတ္တရာလောင်းပါဖြစ်အေးသောတာပန်ဖြစ်ပြီဆိုတော့ရှင်မယားအရှင်မင်းအားတို့ရဲ့ဆရာအခုတပည့်တော်ရဲ့ဆရာဖြစ်တဲ့ဘုရားဗောဓမာကိုလျှောက်ထားလိုက်ပါတပည့်တော်သံဃာရင်းတစ်ယောက်ကျမ်းတယ်လို့သူ့ကိုခေါ်ပြီးတော့လာခဲ့တယ်ခင်ဗျအဲဒီလိုဆိုပြီးတော့မှဟောတဲ့နှစ်ယောက်တွဲသွားရင်တရားအတွေ့နဲ့မှတို့လို့ညောင်ကျိုးပင်စခန်းကလမ်းခွဲပြီးတော့တရားရှာတွေ့လိုက်ဒီနေရာပြန်ဆုံစရန်းရင်လို့ကတိကဝထားခဲ့တဲ့ရှင်မောက္ခလံလောင်းကောလိတာရှိရသွားအဲ့ဒီမှာဒီတရားထားချက်ဟောတဲ့အခါကျတော့ဟိုရှင်မောက္ခလံလောင်းဟာလည်းပဲပါရမီညာရင်းသာပြီးတော့ခန္ဓာတရားယုံနာမြရှုမှန်လိုက်တာသောတာပန်ဒီပါရဲ့ရှင်မောက္ခလံလောင်းဟာလည်းပါဖြစ်အဲ့ဒီမှာသိရှိဆရာကြီးထာသူတို့မတိတရားရှာခြင်းကခိတ္တမြဝင်ရောက်ခဲ့သိဉ္ဇီဆရာကြီးရဲ့တပညာဉာဏ်သုံးရနဲ့တက်လို့လက်ထောက်အနေအပြင်ထားလို့တပိလက်သား900ကျပ်ပေးတာဒီမှာသူတို့ကဆရာကြီးကျွတ်တော့အမြင်မှန်ရပြီလားဗုဒ္ဓဘောဓမာကြီးသွားကြတယ်မင်းတို့ကသွားကြငါရည်တော်ဦးကြီးဘုရားကရည်တော်ဥပဝါဖြစ်မခံနိုင်ဘူးလိမ္မာတဲ့လူတွေကောဓမာထံသွားကြလိမ့်မယ်မိုက်တဲ့လူတွေငါထံလာကြလိမ့်မယ်အဲ့ဒါနဲ့သူတို့တပြည့်လက်သား900မဟုတ်250ဒီပေါ့ဗျာအဲ့ဒါခေါ်ပြီးတော့မှမြတ်စွာဘုရားရှိရာသွားတော့မဟာတက္ကရတရားနဲ့၄ခုနဲ့ပြာတော်လာဝယ်နေဘယ်နဲ့အေးပြာတော်လာဝယ်နေမြတ်စွာဘုရားအဲ့ဒီမှာတဲ့သူတို့ရောက်သွားကြတဲ့အခါကျတော့အေးအေးပိတ်ပြီးခေါ်တော်မူလိုက်တော့အာလုံးခေါင်းဆောင်နှစ်ပါးနဲ့နောက်လိုက်900လူယဟန်ဖြစ်တော်မူကြတယ်အဲ့ဒီမှာမြတ်စွာဘုရားကတရားဟောလိုက်တော့တပိတ္တသနှစ်ပါးတို့ရဲ့900ကယဟန္တာဖြစ်တဲ့ရှင်သာရိပုတ္တရာရှင်မောက္ခလံတို့ဘာမှမဖြစ်သေးဘူး။ဒါနဲ့တဘောရဝလတ္တရေနဲ့ဆိုအထုတ်လိုက်တာတဘောရဝလတ္တရှိရတဲ့ရှင်မောက္ခလံယဟန္တာဖြစ်ပါတယ်။ရှင်သာရိပုတ္တရာကြတော့တဘောတွဲလာပြီးနေမှာမယဟန္တာဖြစ်တယ်။ဘာကြောင့်လို့သူကြီးပန်နေဆိုတော့တိတိယရှိတဲ့များဒီအကုန်လို့ရှင်ရင်တွေ့တော့ကြံစီနိုင်စာနေလို့ကြာသွားတာ။အဲကြောင့်ဝိညာဉ်တရားတော်မှာဒီအစူကြီးပန်းမဟုတ်ဘူး။ခနေ့နိဗ္ဗာန်ရကနေ့နိဗ္ဗာန်ယူမှတွင်ဖြစ်ပြီပေါ်သမျှယုံနာမှုရှုမှတ်ပေတော့ဟုတ်မလား။ဇောလိုက်လက်ကတုပ္ပ။ဘုရားကြီးငယ်ဆောက်ငါးကောက်ဥပမာ။အေကူမို့လား။ဒီထဲမှာတော့သူတော်သားတွေလည်းပါတယ်မဟုတ်လားပါပါတယ်ဟိုဘက်ရေဘောကံတို့ကလည်းပြီးသားပဲနှစ်ခုရည်တူရည်ကြည့်ရတယ်မြက်ခန်းစမြန်လာနဲ့ငတားကြီးတမိမှပြီးပါအေးအဲ့ဒါပြောတာဘာပြောတာတော့ဆိုတော့လဲတခုနဲ့တခုရေကူးရအောင်ဖောက်ထားတဲ့အပေါက်ကိုလက်ကတော့ပေါက်လို့ခေါ်ပါအဲဒိုင်းကြီးရဆောင်းနဲ့ငါလီပေါ်လာတဲ့ဖတ်ကျုပ်ောက်နဲ့ဒုံလေးပေါ်လာဖတ်ကျုပ်ောက်လိုက်အကောက်မှာတော့ဖြိုင်းဟာလေမြန်မြန်အစာမဝဘူးလားသူယောဂီတွေလည်းဒီအတိုင်းပဲတဲ့ရုပ်ပဲပေါ်ပေါ်နာမဲပေါ်ပေါ်ပေါက်နာပိနေဘုရားနာနာထုံနာကျင်နာကိတကေရယတယနာလိတတိနာချက်တာပိဒါသတာသောတဝါရမြူရာသမီးလုံးကောင်းပြီးချွေမျက်နှာပြဝန်စားလေးကြည့်ချင်းငယ်ဆိုအညာတောင်မြောက်ချွေပြင်းဘနာဝဘနာကျိုးလေးကနေလေးကလေးအိအဝဲအိယထာကန့်ကပုံရောက်အဲ့ဒီလိုရှင်းနေမြန်ပေါ်သမားရုပ်နာမွှွှတ်မှရင်ပါတဲ့လေကတုပသို့တော်မူကြပါဗျာတကယ်ပါပဲတောသူတွေလည်းပြောလိုက်ရအကုန်လုံးအကုန်ပါပဲ
လေကတုပပြိုင်ငယ်စငါကောက်ဥပမာဒီတော့မိလိန်နာပညာပါဠိတော်တက္ကရာရေးမှာမှာယောဂီတွေရှုမှတ်ဖို့ဤပြတာလားအများကြီးပဲကြက်လစ်လို့လည်းလို့အမချားလို့လည်းကျင့်ရမယ်ဆင်လို့လည်းကျင့်ရမယ်ချလို့လည်းကျင့်ရမယ်အေးကိရှင်များလို့လည်းကျင့်ရမယ်ကြွက်လို့လည်းကျင့်ရမယ်ကြောင်လို့လည်းကျင့်ရမယ်အများကြီးပဲနာကြီးလာလာလေးလိုက်ခဲတော့ဖြူရိပ်သာအမလေးဟိုကတရားနဲ့ချက်ချက်ယောဂီတွေကြွေးရတာအားမရနိုင်လို့လို့ဒီကအရင်မပြမင်းနဲ့တူတယ်ဖေကြီးရိပ်သာကယောဂီပေါ့တရားနဲ့ဆက်ရှိတယ်သန္တာရိတာက650ကျော်60ပဲရှိတယ်။နော်၊ခိုင်ရှိတယ်တဲ့ဗျာဝမ်းသာရအောင်လို့ပြောတာပါ။တို့ပရိသတ်တွေဝမ်းမသာလား။ဒါဖြင့်ခိုင်တွန်တဲ့အိန္ဒကနဲ့ခုံရင်းလုံးတဘောတူတူ။ဘုန်းကြီးကဝါနေဒီလားနေမတွန်တဲ့အိန္ဒကဟိုသွားအဲ့ဒီလူပေါင်းတရားနဲ့ဆက်ရှာပါကြွေးပြီးတော့ကုသိုလ်ကြီးအခါမှထပ်ပြီးကြွေးတာတနေ့1000နဲ့1500ဆက်ကြမှာကြီးတယ်။အဲ့ဒါလည်းဝင်းကိုအစ်နေတာပဲ။တနေ့၃မွေ၄ဘွဲ့ဆိုပြီးတော့အော်အစ်လာရတာအဲ့ဒါဖြာပုံကငွေလေး1500ဆိုတရက်စာပဲရတာအိန္ဒကတို့လည်းပွာတယ်လူသားသားဖဘုန်းကံကသူကဖေဖြစ်တယ်ဟမ်ဒီမန္တကြီးနဲ့ဆိုပြီးတနေ့ကသတင်းစာနဲ့သိတရ30ဆိုလာကြားလိုက်တယ်နော်အေးအဲ့ဒါဘုန်းကြီးအစွန်းလွက်လေးပါလိမ့်မယ်ရမလားလို့ဖအေးကိုအမွေပေးမလားလို့လာကြည့်တာဝမ်းသာလို့ဝမ်းသာလို့ဒီဘွားကြီးချမ်းသာကြီးမရှိကွာပေးနေရမှာသူများပေးတော့ကုတ္တာကိုကြည်သွားတာပါမောင်မင်းကြီးများချမ်းသာကြပါစေချမ်းသာကြပါစေမောပြီဘောပိသရဲ့ဟုတ်ပါလားအေးကြိုက်ရှိပါစေတဲ့ဘယောက်ကမှလဲသို့နိုးတွန်စောစင်ရက်ောက်ချင်းညကြီးမျက်မမြင်အိမ်မပြည့်လွန့်အိမ်မဆော့ကြက်ချင်းကုံကအင်းယောဂီဆိုသူကြက်အတူကျင့်မူနိဗ္ဗာန်ဝင်ယောဂီဆိုတာဘယ်လိုကျင့်ရကြက်လို့ကျင့်ရမယ်ကြက်ရလို့ရင်ဘာဖြစ်အောင်ဤဤဩသဘီတော်လိုက်တာတို့ယောဂီတွေလည်းတို့လိုက်အင်းအဲခဏိမနဲ့တော့မုံဟင်းကားလားသမင်းကျော်လားသံမြုပ်လားပွဲပြုတ်လားလို့တခါတည်းတင်မန်းနှစ်ဘက်ကိုလည်းဝါနဲ့ရိုက်တဲ့ပြီးတော့អော်လိုက်ပေါ့ဟုတ်လားအေးအဲ့ဒါလို့ရင်မှတ်ရမယ်တဲ့ကြက်များလို့ရင်တွန်းတယ်လို့ယောဂီကလို့ရင်ဘာလို့ရလဲမှတ်ရမယ်စောရှင်တဲ့ကြက်များအိတ်တန်းကစောစောရှင်ဒါမှဒီမင်းတတ္တဝါတွေမစမ်းမီသူတို့အစာကိုကောင်းကောင်းမွန်မွန်များများသတ်တတ်ရယောဂီရလည်းပဲစောစောထားပြီးတော့မှအဲ့ဒါတိတ်ဆိတ်တဲ့အခါဝိဝေကတတ်တဲ့ဆိုပြီးတော့ထင်ရှားတဲ့ရုပ်နာတွေကိုရှုမှတ်ရမယ်။ဒါမှဉာဏ်အားများများပြည့်မယ်ပေါ့။ဟုတ်ပါလား။နောတစောစီရက်ောက်ချင်းနဲ့ကြက်များအစာရတော့ပြက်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 နဲ့အေးအပေါ်ကတစ်ဖက်ကလေးတွေတိရွတ်တိချူလေးတွေအဲ့ဒါလေးတွေဖယ်လိုက်တော့ဟိုကဒီပဲလုံးနော်လား။နန်းလုံးပဲလုံးပိုးကလေးတွေဘာသာဘာဝဆိုပြီးတော့သူတို့ကောက်ကြတယ်။ယောဂီရလည်းပဲအမှတ်ဖြင်းနေဖယ်ရတယ်။အဲ့ဒီအမှတ်ဖြင်းတာအခန်းကူးတာအမှဖြစ်နေဆိုတာအဲအခန်းကူတာပဲတရားလို့လို့ဘာလို့လဲဆိုခဲနဲ့ကြီးမှကောင်းလားပရမတော့မှကောင်းလားနောက်ကျတော့ဟိုအကြောင်းကြီးအကြောင်းကြီးကြာတော့နှကောင်းလားပိတ်ထားပြီနော်အဲ့ဒါအခန်းကူတာယောဂီရဲ့အမှဖြစ်မဲ့ဟုတ်ပါလားဒေသာကြောင့်မှဖြစ်ရက်ထုတ်ကြရကြံများသစ်ခွန်သစ်ဖတ်သစ်ရွက်ကလေးတွေကိုရက်ထုတ်ပြီးတကလားပိုးကောင်းမွားကောင်းအေးပဲလုံးဆန်လုံးဇဝလုံးလေးတွေကိုကောက်တလို့တို့ယောဂီရလည်းပဲအာယုမိအောင်စိတ်ဆောင်မှပါမိဖို့တမမချသူစွာရှုပါများတို့ဓာတာပေါ်လာတရာချွတ်ဓမ္မပြောကြရလို့ဒါကလည်းဖောင်းရင်ဖောင်းတဲ့အာယုပိရင်ပိနေအာယုကြွတဲ့လန်းနာချတာကိုဒါသနာဤချုပ်မျက်နှာတိသမင်တုံးပေါင်းမေဝါချလက်ကြည့်ခြင်းငယ်တကူနာတို့ပြင်ကြိုက်ခဲရရန်လေးတိချက်ပြီဟုတ်ပါလားအဲ့လိုဆိုပြီးတော့အမှတ်ဖြစ်နေရက်ထုတ်ပြီးတော့အာယုံကိုစူးစူးစိုက်စိုက်ရှုမှတ်ပါတဲ့ဗျာဟောနှုတ်တော်သောတဲ့ရက်ကောက်ပြီးညာခင်းမြတ်မပင်ယောဂီများဟာအာကျက်များဟာညမှာပါတဲ့လို့မျက်စိမမြင်ဘူးယောဂီရလည်းပဲဟိုလိုလိုဒီလိုတော့ကြတီးဆိုပြီးဟွန်းလာကြတယ်လက်မကျင်တော့ကိုဖို့တို့မျက်စာတွေပါွားအောင်အေးဒါရဟောဒီရှောက်ပြီးတော့မကြည့်နဲ့တဲ့မကမ်းတော့လဲကမ်းသလိုမအတော့လဲနာမပင်တော့လဲအဲချမ်းမာတော့လဲ
မကြမ်းပါတယ်လို့တရားယောဂီဆိုတာလူမမတူစွာချင်းရပြီယောဂီကဘယ်လိုချင်းရမလဲဖာကန်ကယောဂီတွေလည်းမလုံးတာဘုန်းကြီးကအဲ့ဒီမှာသဘောကိုသွားပြီးတော့တရားပြအာတက္ကသိုလ်ကျောင်းသူတွေပေါ့လေအဲ့ဒါတရားထုတ်တဲ့ပါဘုန်းကြီးကဒီတရားလေးဟောမိယောဂီဆိုတာလူမမတူစွာချင်းရနေ့လဲ7နာရီတို့လို့ချက်ပြီးတန်ကြောင်တရားထိုင်ကိုခောက်တော့အာကြီးမားတဲ့အမျိုးသားမျိုးသမီးတွေလာကြတယ်။ဟောယောဂီသမောတွေကမလာဘူးဗျ။ဒါနဲ့ဘုန်းကြီးကလည်းတောင်းဝေးလေးကင်ပြီးတော့အောက်ဆင်းသွားတော့အမေမင်းကြီးမတွေကစောင်းနေချုံပြီးအဲ့ရတယ်စလာ။ဒါနဲ့နာယံကိုထုတ်ဝင်တဲ့ကဟဲ့တပည့်တို့ဟိုမှာလေတရားထိုင်ရအောင်ချက်ပြီးတန်ကြောင်ခောက်နေပြီဘာလုပ်နေကြတာလဲစောင်းလေးတွေကဖုံးဖုံးပဲပြောပြီးတော့ဟေးငါဘာပြောတော့ဟောဖုံးဖုံးလည်းမေးသားလိုက်တာတဲ့ယောဂီဆိုတာလူမှသူစွာချင်းရမည်ဆိုလေအဲ့ဒါကြောင့်တပည့်တို့ကပိုက်တင်းတာနဲ့လူမမာလို့ဆိုပြီးတော့အဲ့ဒါအဲ့ရတဲ့ဆောင်းဆောင်းအိတ်တာအဲ့ဒီမှာဘုန်းကြီးကမသာမရည်ဆိုပြီးချိန်နဲ့လုံးလိုက်မှတုတ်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 နဲ့ထွက်လာကြတယ်အခုလည်းပဲဒုပရိသတ်တရားယောဂီဆိုတာလူမမာသူစွာကြည့်ရမယ်ဆိုပြီးနေ့လည်းကစပြီးတော့အိမ်င်းလည်းကြီးမနေနဲ့ဩအေးအတိတ်ဘက်ကတော့ပါလေကြက်များမျက်စိမမြင်သလိုတဲ့မိမိတို့လည်းမြင်ကြရကြကြရတွေ့ကြရတွေလိုက်မကြည့်နဲ့ကိုယ်အမတ်သာကိုမြဲရမယ်နော်နမင်္ဂလာအိမ်မပြစ်လို့အိမ်မဆွန့်ကြက်ချင်းကုန်ဟာအင်းအေးကျင်များတကားတဲ့သမပြပဲပြရရက်လို့ခဲနဲ့ဒုက္ခလေးနဲ့ပေါ့လို့ကရွတ်ဆိုထွက်သွားမကြဘူးဒီအိမ်ကြီးပြန်လာအဲ့ဒီနဲ့ယောဂီကတိတ်ပြီးတော့စိတ်မလွန်ရဘူးတဲ့ဒါဘောင်းကပိန်တယ်နဲ့စိတ်ပင်ဘောင်းကပိန်နဲ့ထိုင်နဲ့ဆွဲဓမ္မလွန်နဲ့ဘောင်းနဲ့ပိန်နဲ့ထိုင်နဲ့ထိတယ်ဆွဲဟုတ်မလားအေးအဲ့ဒီလိုကိုဆိုပြီးတော့ကျင်များအိမ်ငါကြားကြမသွားပဲအိမ်ပြန်လာသလိုယောဂီများဟာကိုယ်ခန္ဓာပြင်မထွက်တဲ့ဟောဒီအတွင်မှသာမတ်သိရှိပါစေအဲ့ဒါကြက်အတူကျင်ရမယ်သို့နို့တွန်းစောစင်ရက်ကောက်ချင်းညာခင်မြတ်မမင်အိမ်မပြစ်လွန်အိမ်မဆော့ကျက်ချင်းကုန်ဟာအင်းယောဂီဆိုသူကျက်အတူကျင့်နိဗ္ဗာန်ဝင်ကဲအမတရားတွေရောက်သွားရင်ဝင်ကဘာလို့ပြန်မထွက်နိုင်တော့တော်ပြီဗျအဲ့ဒါနဲ့ဝိဒ္ဓရေးတဲ့ရှင်သာရိပုတ္တရာတို့ကိုတော်ကြီးဟာညာမညာကြီးမှာတော့ရှင်ဉာဏ်ရှိသမျှတွေအကုန်လုံးရှင်ဉာဏ်နေတော့ဟောတဝရလဖြစ်နေမှမှယဟနာဖြစ်တော်မူတယ်44နှစ်ဘုရားနဲ့ရွှေလက်တော်တွဲပြီးတော့မှပါဏာအောင်ပွဲကြီးကြီးခံနဲ့ချိန်ချိန်ကိုသဲနေတာပဲအဲနောက်ဆုံးကြည့်လိုက်တော့ဘုရားတို့ကယင်ပရိနိဗ္ဗာန်သံရသလားလဝယံလေယယံကယင်ပရိနိဗ္ဗာန်သံရသလားဆိုတော့ဟောလဝယံလေယယံတော်ကအရင်ပရိနိဗ္ဗာန်သံရတယ်ဒါတပ္ပရာထုံးတယ်ဒါကြောင့်သူ့အသက်ကျင်ဘလောက်ရှိသေးတယ်ကြည့်လိုက်တော့ခွန်နိုင်ရတာကြံတော့တယ်ရှင်သာရိပုတ္တရာရဲ့အသက်ဘလောက်အေးအဲ့ဒီမှာသူ့အသက်69နှစ်ရှိသွားပြီ90ပြည့်ဖို့ရတနည်းပဲလို့တော့အေးအဲ့တော့မှငါပရိနိဗ္ဗာန်ဆံရတော့မှာပါလားလို့ဆိုပြီးတော့ဩငါရဲ့ညီတော်ဓမ္မတော်တွေမိအတူတော်တွေအလုံးသာသနာတော်ပေါ့မှာယဟန္နာတိအမထေရီထေရာတွေဖြစ်ကြပြီဖခင်ကြီးကတော့ငဘောကဗျမနာအိမ်မစွန့်လို့သူ့မှာတော့ပြတရားမပြလိုက်ရဟောမိခင်ကြီးကအသက်90ကျော်မိခင်ကြီးကဘာလို့လဲဘုရားရှင်သာရိပုတ္တရာသူ့သားတော်မှာ69နှစ်90ရှိမှတော့ဗာမိခင်ကြီးဟာ90တော့ရှိရမယ်ဒါအသက်20အိမ်တော်ကြမှာ15နှစ်ကကြာရင်မတတ်နိုင်ဘူးပေါ့ဗျာအေးဒါကြောင့်လည်းငါမိခင်ကြီးဟာသက်90ကျော်ပြီမှလို့အခုအခါမိစ္ဆာဒိဋ္ဌိနဲ့ပဲမှာပဲရှိသေးတယ်အောက်ကတော့သောတာပန်တော်မဖြစ်အကျွတ်တရားမရသေးဘူးအခြားကြတော့ဂိုင်းကနဝါဒအယူရှိတဲ့ပုဂ္ဂိုလ်တွေက"အိုးရှင်သာရိပုတ္တရာကြီးကျယ်တယ်ကွာချင်းလေးမျိုးပါ"သူများတော့ဟောင်းနိုင်တယ်သူကတဲ့ပုံမှားချက်မဟောင်းနိုင်ပါဘူးဆိုတော့လို့အမိတရားမပြနိုင်ပါဘူးဆိုတဲ့တမိုင်းဆိုကြီးကျမ်းလေးမှာဆိုလို့အဲအမိကျေစုမကျေအေးငါမသေးဘူးဆိုပြီးတော့မှခွန်နဲ့ရဲ့အသက်အာပြီးတော့မှမြတ်စွာဘုရားထံသွားပြီးတော့ရှောက်ထားပါတဲ့စိန်တော်တာနိဘဝိတ္တမိလောကနာတမဟာမုဏိဂမနာဂမနာနတ္ထိပစ္စည်းမဝဏနာအယံသုံးကာလနဲ့ရှောက်ထားပါပါရှင်မယားတပည့်တော်ပြိဋိဘသမယစေတဲ့
ရှင်မယဘုဘူးတွဲဖို့ဆိုပြီးလွန်ခဲ့တော့တသိန်းချေခမတသိန်းတိုင်တိုင်ဆိုပြီးတော့စောင့်ကြည့်ရှာဖို့ခဲ့ရပါတယ်ဗျာတဲ့ဗျာဟောအေးဒါကြောင့်နဲ့အခုချိန်ငါကာလတပိတော့အသက်ရှင်ဟာ9ရက်သာရှိတော့တယ်အဲ့ဒါအမေကိုသွားပြီးတော့ကျေးဇူးဆက်ပြီးတော့တပိတော့ပြိဋိဘံဆံမရကြည့်ဗျာအရာတကားနဲ့ပြောတော့တပိတော့သေပေရစေအမေကိုကျေးဇူးဆက်ပြီးရင်တပိတော့သေပေရစေလို့ခွင့်တောင်းအဲ့တော့များသွားပြရကလည်းသိငိစ္စသင်သိဒါပေမဲ့လို့သင်တော်လူပုဂ္ဂိုလ်ရဖို့ရခရင်တဲ့အဲ့ဒါသီဟဝိကုလိတာဆိုတာလို့ပဲရှင်မင်းများရဲတင်းနဲ့မြူးကြွားလည်းလို့သိရင်ကြီးတော်နောင်တော်တွေအဲ့ဒါတကူပြခဲ့အောင်ဒါနပရိသဘုံကိုထုံထားတဲ့အခါမှာဇာပင်ရင်ဝင်သွားပြီးတော့ထန်းတရလောက်တဲ့အဘောကနေပြီးတော့ဘုရားဝတ်ကြအောက်ပြန်ရှင်လာထန်း200တခါတဲ့ရှိခိုးအောက်ချဝတ်ချထန်း300 400 500 600ထန်း900တိုင်တကူပင်ရင်ပြပြီးတကားလားနောက်ဆုံးကြတော့ပစ္စည်းမဝန္ဒနာအယံဗန္ဒီဘုံတော်63နဘောကုန်နေပြည့်တုံတော်မူဘေတော်မြတ်စွာဘုရားမေတ္တာရီပုဂ္ဂလာတွင်တော်ဖယားတပည့်တော်ဤအယံဝန္ဒနာယခုကတော်ဆေဘာတော်လက်ထိတ်မှဆက်၍နှစ်သက်မြတ်လို့ရှိခိုးလိုက်ရခြင်းသည်ပစ္စည်းမဝန္ဒနာခုဘဝပစ္စုပန်တွင်ဖဆင်းငါခြေတော်ရင်၌ဝစင်းငါစီကဲ့၍အပိဓာကတော်လိုက်ရခြင်းမှာမြတ်စွာဘုရားငုံငဲ့သောတတိကြီးကဝတ္တသိမ့်ချက်ကတပြီးတော့လက်ရာတို့ရံဖြစ်မြကြေစုပန်တဲ့ကာလမှာဘုရားတွေ့ကြရပါတယ်အဲ့ဒီတော့ကဘောရမလက်ထံမှာတင်းတင်းလက်ရာတို့ရံနဲ့ဖြစ်လိမ့်မယ်ဆိုတော့တပည့်တော်မှန်းပြီးတော့စိတ်ကူးနဲ့ဥချခဲ့ရပါတယ်ခင်ဗျာအဲ့ဒါပထမဆုံးအခုအချိန်မှတော့နတ်ဖူးလက်တဲ့ပြီးတော့နောက်ဆုံးမိတ်ဖုမြင့်ရင်မှာဘုရားလို့ဒါတွေပဲတပည့်လက်သား900နဲ့ဟောရောက်ပြီရသာဝတိကဟောราชကျွန်းနာလန္ဒမြို့သို့ကြွပါတယ်ခွန်နှစ်ရက်ခိုင်ဘယ်နှရက်အဲဒါအဘိညာဉ်ကြီးဇာရင်စီးပြီးတော့ပေါင်းဝင်က second byte အတွင်းသွားနိုင်ဒါပြမဲ့လို့နောက်ခင်သူသားတို့လူများတို့အမေကျေးဇူးအဘေကျေးဇူးဘယ်လောက်ကြည့်မှတဲ့ဆိုတာသိစေခြင်းလို့ရှင်ငလာမြေပြင်ရန်ခြေလင်းလန်းလာပြီတနေ့ရှစ်မိုင်နှုန်းတယူဇနာ45ဇနာတဲ့အဲ့ဒါကိုတဲ့အဲ့ဒါရှင်သာရိပုတ္တရာကိုလိုမြတ်ကြီးမြေပြင်ချင်းလင်းကြွားပြီးတမလာမေတော်ကြီးကိုအဲ့ဒါတရားပြတော်မူမယ်ရှင်သာရိပုတ္တရာဘာလုပ်မယ်အိယာတိုက်ခမ်းရောက်ကြတဲ့အချိန်ကာလကြာတော့မှပရိသတ်ရေတဲ့ဘာဖြစ်တယ်လဲဆိုတော့ကိုတော်ကြီးသွေးအာတော်မူလေဟောကနဲ့အန်လိုက်ညီတော်စုံသားကသွေးကနဲ့ယူတော်ပြက်လာဟောကနဲ့အန်လိုက်သွေးကနဲ့ယူတော်ပြက်လာမေတော်ကြီးကသူ့အိတ်ခန်းကလမ်းကြည့်နေတော့ဩမချစ်တယ်ငယ်တကောတုံးကတော့ငါသားဒီသမီးတွေမွေးလိုက်ရတာဒီကဘောရမလက်အောင်အကုန်လုံးပို့လိုက်တယ်သားမိုက်ဆိုပြီးတော့ခိုက်ခိုက်တုံမုန်းကြရအခုကြတော့လဲပါပဲဖြစ်ဖြစ်သားတော်ရုပ်ကြီးတိတာမီသာရည်ကြီးချမ်းမြတဲ့ဘောက်ပြကမိဘတို့ဝမ်းငိမ့်ကြရန်ဒီအမေရဲ့အိမ်နိုင်ရရောက်လာပြန်တော့အမြတ်တော်ပြေးပြီးတော့ဩငါသာခကြီးပန်းလို့ခင်မရကြည်သာမြင့်မကောင်းပြီမကောင်းအောင်ဆိုပြီးတော့တွေးရင်အန်နေပါလားအေးအဲ့တော့နေတဲ့အချိန်ကကာလမှာပရမနတ်မင်းကြီးလေးရောက်လာတယ်ဟဲ့တကားတို့ပါကိစ္စရှင်မယားလူမမပြုတ်တူဖို့ပါဖယားငါကြည်တော်ဆုံးသားနဲ့တပည့်လက်သား900ရှိတယ်အပမဒေနာအမဒေတာမမိမလျော့တတိလက်ကိုင်ထားကြဆုံးမလွတ်လိုက်တယ်နောက်တကားဝင်းဝင်းဝါးဝါးနဲ့တို့ပြီးနတ်တို့တနေတရားမင်းရှင်းလာဒီမမပြုတ်ကျင်လို့ပါဘုရားတကားတော်တကြငါမအရာနဲ့ရှိတယ်အပမဒေနာသမ္မာဒေဟိမမိတဲ့တတိတရားလက်ကိုင်ထားပါဆုံးမလွတ်လိုက်တယ်နောက်တကားတုံးကြိမ်မြောက်မြမမင်းကြီးဝင်းဝင်းဝါးဝါးဒိဉ္ဒိဉ္ရှိန်ရှိန်ညညနဲ့ရှင်းလာပါကိစ္စလာတာလဲဆိုတော့လူမမာပြုတ်ကျင်လို့ပါဘုရားအိတ်တမရှိဘူးမြမညီတော်ဆုံးသားနဲ့တည်းများသွားကြည့်ရအပမဒိနာသမာဓိဌာမမိမလျော်နေကြလို့လွတ်လိုက်အဲ့ဒါမေတော်ကြီးကသူ့အိတ်ခန်းကကြည့်မြင်ရတော့နောက်ဆုံးကြတော့မှပရိသတ်ရေအဲ့ဒါအာဝဗနာနဲ့ပါနာသွားခြေတော်ဝလီစံဟောတွေ့ရတဲ့ဆုပ်ပေးပြီခြေပြရတဲ့အေးသာတော်မအောင်မဲ့လို့ပါလိမ့်ရတာဒီလိုပါပဲမေတော်ကြီးရဲ့ဘဝခန္ဓာရတဲ့ဆိုရင်
သားတို့မေတော်တို့ရဲ့ခန္ဓာကယောဂဆိုလောက်ထားတဲ့ကိုရောင်ကြီးနဲ့တွေ့ပါတယ်ယောဂအပေါင်းတို့မြူပျော်ရဖြစ်တဲ့ဥယျာဉ်ဇက်ချက်မြင်နေလဲတွေ့ပါတယ်ဒါကြောင့်မို့တဲ့ဒီလိုဖြစ်တာပေါ့လို့တရားသမားနဲ့အဲ့ဒါပြောပြီးတော့အခြေခံပါတယ်အဲ့ဒီလိုအခြေခံပြီးတော့မပရိသတ်ရေးတဲ့ပထမဆုံးလာတော်ဝင်ဝင်ဝဝနဲ့ဘယ်သူလဲသားရဲ့အဲ့ဒါနတ်မင်းကြီးလေးယောက်ပေါ့ဟောနတ်မင်းကြီးလေးယောက်ကငါသားတဲ့မြတ်သလားမေတော်ကြီးရဲ့သားတို့ရဲ့ဆရာဖယားမွေးပွားခြင်းတော့ကအဲ့ဒီနတ်မင်းကြီးလေးယောက်ကဓာတ်တိုင်ပြီးတော့လေးပက်လေးတံမီးနေခန်းဆောင်ရတဲ့အဆင့်လောက်ပဲရှိသေးတယ်သူဂုံပြောသလားဖယားဂုံပြောသလားအော်နမီးလေးရောက်တဲ့ငါမကမြတ်တဲ့နော်ဒုတိယလာတာဘယ်သူနဲ့သားရဲ့အဲ့ဒါနတ်တို့တနည်းတရားမင်းပေါ့အော်ငါသားကတရားတဲ့မြတ်သလားမေတော်ကြီးသားတို့ရဲ့ဆရာဖေဟာမိဘကျေးဇူးဆက်လို့နတ်ပြည်ကကြွလာတဲ့အခါအဲ့ဒီတရားကသားတို့ဆရာဖေဟာရဲ့သဘိတ်ကိုထမ်းရတဲ့ကပ္ပိယကျောင်းသားအဆင့်တန်လောက်ပဲရှိသေးတယ်ဘသူကျေကျူးပြောဒါဖြင့်ွယ်နောက်ပကလာတာကဘသူလဲဆိုတော့မေတော်ကြီးအဲ့ဒါမေတော်ကြီးတို့အချင်းကြီးပြီးတော့နေကြတယ်ပြမဆိုတာပဲဆိုတော့မေတော်ကြီးဟောတော်အာအာကိုယ်ွယ်လို့သာပြမလို့ကိုယ်ွယ်နေတာတခါမှတွေ့ဘူးအခုသူကိုယ်ွယ်တဲ့ပြမကသူ့ငွေထားတဲ့သားကိုရှစ်ခိုးနေတယ်နို့သားသားကပြမတဲ့မြတ်သလားမေတော်ကြီးအဲ့ဒီကမှာသားတို့ရဲ့ဆရာဘုရားလောင်းဟန်ရဘုရားဖြစ်ဖို့တော်တော်ကျင့်လာတဲ့အခါမှာဘိုးလဲတော့ပြေးရတဲ့အဆင့်လောက်ပဲရှိသေးတယ်။ဩဟုတ်မှမှပဲငါသားတော်ကလားမြတ်ပါဖြင့်အေးတဲ့ငါရဲ့သားရဲ့ဆရာဘုရားဆိုတာအင်မတန်မြတ်ပင်ပါမယ်လို့ဖယားပေါ်စိတ်ရောက်တဲ့အခါမှာဣတိပိသောဘဂဝါရာဣတိပိသောဘဂဝါသမသမုဒ္ဓသတိဖြင့်ဖယားရဲ့ဂုံမေအဲ့ဒီမှာသွေးအံ့နဲ့ချာမောဟိုက်ပြန်မနဲ့ဓာတ်ရဲကအမိကိုကျေးဇူးဆပ်ဖို့လာတဲ့ရည်ရွယ်ချက်ဖြင့်မောရဲပန်းသဘောမထားဗုဒ္ဓဖယားဘုံတော်ကြီးဟောကြတာမေတော်ကြီးတဏ္ဍမကြီးဤလိုပိဋိတွေတစိတ်တည်းဖြစ်တဲ့အခါမှာမေတော်ကြီးခရဓမ္မဝင်ရဓမ္မကိုယ်တဏ္ဍမဖြစ်တဲ့ပိဋိကိုရှင်းမပိဋိကပတ္တိပတ္တိလည်းရှင်းမပတ္တိကဒုက္ခဒုက္ခသမာဓိသမာဓိကယထာဘုဒ္ဓညာယထာဝတ္တညာကနိဗ္ဗိဒညာနဲ့ခန္ဓာမှာညီဝေးပြီးတော့မှနောက်ဝိရာဂဆိုတဲ့မညာဝိမုတ်တိဆိုတဲ့ဘုညာဝိမုတ်တိညာနာသဒ္ဒနာဆိုတဲ့ပစ္စဝင်နာညာတို့ဖြင့်မေတော်ကြီးသောတာပန်ဒီပါတယ်မေတော်ကြီးပါဖြင့်အေးအဲ့လိုသောတာပန်ဒီသွားတော့ဒီတဲ့ပေါ်ပြီးတော့မှရှင်းမြင်ရင်တော့လက်သူ့ပါရမီကတလောက်တာပါရမောကိုယ်မေတော်ကြီးပြမေတော်ရဲ့လို့ညီတော်ဆုံးနာခေါ်ကနထသင်္ကန်းကြီးတကားရဲ့ချုပ်ပြီးတော့ရှင်သာရိပုတ္တရာပြိဋ္ဌိဗံဇံတော်မူတယ်။ရှင်သာရိပုတ္တရာပါဖြင့်ဒါကြောင့်ဘုန်းကြီးတို့ပေးထားတဲ့တရားနာမည်ကအခုအမေကျေးဇူးကိုသောတာပန်ဖြစ်နေအပေရကပိတ်အောင်ခြေလိုက်လို့သူသေးသွားပြီဒါပဲတော့တယ်။သဘောပေါက်ပါ။အေးဘာနဲ့ကျေးဇူးဆက်တယ်တရားနဲ့ကျေကျေသတ်တယ်ဆိုလိုက်တတ္တသီလသာဃပညာသီလေပြာသဗ္ဗမိပကျေကျေလာဟောမေတော်ကြီးကိုဖယားတရားသံဃာကံကံယူငါးမျိုးနဲ့ယုံကြည်အောင်တတ္တနဲ့ကျေကျေသတ်လိုက်တယ်နော်မေတော်ကြီးသာနာမဘရောမမပြမရှိသာဝရခိုင်ကြီးတဲ့သီလနဲ့ကျေကျေသတ်လိုက်ပြီမေတော်ကြီးအတွက်ဆိုပြီးတော့တရားဓမ္မလူပဲလို့ဒါနနဲ့ကျေးဇူးဆလာပြီမေတော်ကြီးအာယုံနာကြောင်းကြုံမြင်အောင်တရားဓမ္မနဲ့ကျေးဇူးဆလာခြင်းမဟုတ်လားဗျာအေးအဲ့ဒါပဲဗျာဒါကြောင့်အမေကျေးဇူးမကြီးအခုအမေကျေးဇူးကြီးလို့အသူသေးသွားပြီဗျာအဲ့တော့အလောင်းနဲ့ဒီမှာတင်ထားလို့ဟောနောက်ခွန်ကြီးတို့ဟောထုံနှုံးပိတ်တဲ့အခါကြတော့မှပဲဇာမနာချကြတယ်ဟုတ်နော်ဘုံရွှေမြေသိမ့်တဲ့ထိန်ဝဲရဲ့လင်းကြီးအိမ်သားလေးခင်မတီးတဲ့တန်းလေးပြီးစ
နာနာအမြတ်ခွင့်သာကြည်တဲ့ပင်ရာချင်းဆက်ချီလို့မြန်ဝရင်ဝဲခုအခါရှုကားသာရှင်လန်သူ့ဓမ္မသဘင်နာမပြင်ပလင်ကနတ်စီအလောင်းတော်ဤယုတ်ကလမုတ်ပထဝင်းထိန်လို့ကြီးသဗ္ဗနာကျူရင်တည်တဲ့ဖိုးဖွင့်ကြီးရွှေကလတ်တွင်နဲ့ငွေပြတ်ဌာနကြီးတာနာလကပြီးွာဓိကနဲ့ရက်ခါတာတဲ့ဩဓိကနဲ့ရက်ခါတာတဲ့လဲဆဲရခုမုံတို့လေအဲ့နောက်ဆုံးအလောင်းပိုက်အဲ့နောက်ဆုံးပါပါလေအလောင်းမရမေရောဤအစဇနောသာတိတောသာစုဩပြုရတိပြောသရဏောပရိနာသောတယောသဟရောသာတနောရှင်မရဏောလာလီရိဟကေနာကောရိယောဟရလကောရမောနိကောရိယသုကာရောသုနိလေနာသုနိကာနောဇာနိနေနာတန်ိပရဏောဒေါ်ရာရီကေနာပါရီနိစီရောအဲ့ဒါရှင်သာရိပုတ္တရာပြိဋိဘသာသွားပြီဆိုတော့အမေတော်ကြီးမခံမရနိုင်ဖြစ်လို့ငိုချင်းချတာဟုတ်ပါလားဇုန်ီလေမေရောသန္နာမမမသီသာနဲ့နာတာနီရုပ်တဲ့ရအာထမဝိချင်းရှာတိကြမပြီးပါဘာဘာညာညာပေါ့ဗျာဒါကြောင့်နောက်ဆုံးရတော့ပါပါလေသူကတော့တမအကျော်ပုံနာမောစေဆရာတော်ပြန်ဩပင်ခေါ်ရင်မကုသလိုက်ရလီခြင်းလာပါတော့ဖယားဟာခိုက်ခိုက်တုံကိုကြည့်တာတန်းကျွတ်တထင်းမကြီးဆိုပြီးတော့မလုံးနဲ့မနာနိုင်မပင်နိုင်ဘုရားသာသနာတော်ကြီးနဲ့တိတိဆိုင်တိုင်းတွေ့ပါရဲ့တန်းနဲ့ပစ္စည်းတွေစုပ်ပြီးတော့ထားခဲ့တာအခုတော့နင်မသေးပြီရွေးကိုလီငွေကိုလီနဲ့လဲတော့လည်းမရတော့ဘူးအဝိလိသာတော့ယမေတော်ပါပြီဗျာပေးထားတဲ့တရားနာမကဘာပါလဲအမေကျေစုမကျေငါမသိဘူးဆိုတော့အမေကိုအပယ်ကပိတ်တော့တရားနဲ့ကျေစုဆန်းလိုက်တော့ကျေသွားပြီမဟုတ်လားတရားကတော့ဒီမှရင်ပြီးပါပြီဟုတ်တယ်မဟုတ်လားနောက်ဆုံးပါလဲလို့ဆိုရင်ဖြင့်နိစီရောတတိသင်္ကတထဆွမ်းနဲ့ရွှင်လာမွေလျောကြောင်းတော်ပါလားစေခေါ်တဲ့ပိသိဇကိုမဒေါ်ရာလူရသမမလိုက်ရလေခြင်းဘယဒေါ်ရာစိရဏဖလဝသရာလဖြင့်ဩငါတခါမမလူလိုက်ရလေခြင်းလာသာတော်ဖယားငါလေးတဲ့ကြောင်းလေးတဆောင်းသေးလေးဓမ္မဆုံးလေးတဏမမကလိုက်ရလေခြင်းသာတော်ဘုရားပေါ့ဗျာနော်အဲ့ဒါကြောင့်ဒုဗိဒါလည်းအဲ့ဒါလည်းဖြစ်ကြခြင်းနဲ့ဗျာအခုလူကဖို့ဖို့လာတဲ့အခါမှာဟုတ်လားတို့မြေမြေတို့ကလည်းအဲ့ဒါရှိသမျှပုံပတ်ပြီးတော့အိမ်မပြန်လာရင်ဟောတာလေးလုပ်ပြီးတော့နှစ်တို့ချောင်းနှစ်ခုချာလို့မှာဓမ္မကဖြင့်ဂိုင်တော်ပြီးသင်္ကာမိန်လာထိန်ဝါရှိန်ပြလင်မာလို့ကြံလေးတဲ့နောက်ပိုင်းများဒါပြင်ဘုန်းကြီးတို့ပေးထားတာကဘာပါလဲအဲအမေကျေးဇူးမကြီးငါမသေးဘူးလို့ပြောတာအခုအမေကျေးဇူးကြီးသွားလို့တို့တက္ကရာမတွေလည်းပဲမိဘကျေးဇူးကိုကြည်အောင်ဆက်ကြပါလို့မေတ္တာဌာနပြုရင်2မိနစ်လောက်မှတ်ပြီးတော့တရားပေါ်သိမ့်ရသည်ဗျာစန္ဒာကြီးနဲ့17မိနစ်ရှိသွားပါပြီဘုန်းကြီးတွေဟောပြောကြ2နာရီကြီးသွားပြီဟုတ်ပါလားတန်တာအိမ်နဲ့ကလည်း2နာရီတည်းနဲ့များသားလာမဟုတ်ဘူးနော်2နာရီပြီးဟောတာကဆိုတော့ gain 2မိနစ်မှတ်ရမယ်ဒင်မလင်းခွေကအိုင်နေပါအိုင်နေပါ၆စွာခါကိုထား၆စွာခါကိုထားမလောက်အိမ်တရေငင်းငင်းနေစိတ်တွေမလွင်ပါစိတ်တွေမလွင်ပါမျက်ဒီမိတ်ကမျက်ဒီမိတ်ကဟောင်းတဲ့ပါဟောင်းတဲ့ပါဝမ်းမာစိတ်ကိုထားဝမ်းမာစိတ်ကိုထားဟောင်းနာပိန်နာဟောင်းနာပိန်နာစိတ်စိုက်ကပါယောဂီမြာပါယောဂီမြာဓာတ်ဥဖြဲမျက်စိမိတ်ကောင်းဝင်လေးတဲ့တဲ့ထားခါးကလေးစမ်းစမ်းလေညဝင်ရမှာဘလဝါပုံမြန်လဝါဖြန့်တဲ့နမတိချစ်တိထားလို့လာထား
ဓမ္မမဘယ်သူဘဘဲလဲမောက်ရတင်ညာဒီဘုံညာလဲမောက်ရတင်လက်ဖြားလေးနိငယ်ကိုကောင်းလေးဆမမကိုစိတ်ဆိုင်မယောမင်းဆောင်ကျွင်းနေကြတော့ရှူသွင်းနေကြဘုံမနေထအတိုင်းလေးလေးရှူသွင်းလိုက်ကဝမ်းမကြီးကတဖြည်းဖြည်းတည်းရည်မြင့်မောက်တဲ့ကြွဆူပြီးတော့ဝဆာတာဝဆာတင်ငါဖောင်းလာလိမ့်မယ်အဲ့ဒီတော့ဇာကမလှုပ်နှုတ်ကလမ်းမထွက်ပဲစိတ်ဆုံးစိတ်မှကလေးနဲ့ဖောင်းနေလို့မလေလေးထုတ်လိုက်တဲ့ခေါင်းမိုင်းလေးကတနည်းတည်းနင့်ကြပိန်မချင်းပြီးတော့ဝတ်စားထားတဲ့ဝတ်စားလေးရော့သွားတာပိန်သွားလိမ့်မယ်အဲ့ဒီကဗဒကမလို့နှုတ်ကသမ်းမထွက်ပဲစိတ်ဆိုးချိန်မှနဲ့ပိန်နေလို့မှဒီတော့မှရှင်တန်လေးတွေကအောင်းနေပိန်နေအောင်းနေပိန်နေအာမရလို့ပြင်းပြင်းမရှူနဲ့အာမရလို့ပြင်းပြင်းမဆိုင်နဲ့လုံးမရှူနဲ့ချုံမရှူနဲ့ဟုတ်ကိုတက်အောင်ရှုလုံးမရှူနဲ့ပုံမရှူနဲ့ဘိုးဘူးတက်အောင်ရှုဖြစ်အောင်လည်းမလုံးနဲ့ပြက်အောင်လည်းမလုံးနဲ့ဖြစ်စေရုပ်ကပစ္စုပ္ပန်အမှန်တက်